အဲ့တော့အခုဒီနေ့ညမှာကျတော့ကျွန်တော်ဒါဘယ်အပိုင်းအကြောင်းပြောမလဲဆိုလို့ရှိရင်အစတော့ပေါ့နော်ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအာဒါသူတို့တွေဒီစစ်ရှုံးနေတယ်ဆိုတဲ့အကြောင်းရင်နောက်ပြမအဲ့ဒီအကြောင်းတွေတော့ရှောက်ကျွန်တော်တို့ပြောခဲ့တယ်နော်အကြမ်းမဲ့စစ်ကောင်စီဒီဘယ်အချက်လက်တွေစစ်ရှုံးတယ်လဲဆိုတဲ့အကြောင်းအရာတွေပြောခဲ့တယ်အဲ့ဒီအဲ့လိုမျိုးအကြမ်းမဲ့စစ်ကောင်စီဒီစစ်ရှုံးနေတယ်ဆိုတဲ့အချက်လက်တွေကိုကျွန်တော်တို့ပြောနေရင်နဲ့တော့ရှောက်မှာပဲဒါအန်ယူဂျီကလည်းဒါလုံးဝဟိုဒီပြည်သူဘက်ကိုပေါင်းလာတဲ့သူတွေကိုပေါ့နော်ပြည်သူဘက်ကိုပေါင်းလာတဲ့သူတွေအားလုံးကိုဒါကျွန်တော်တို့ဒီတိုက်လေရင်တွေကိုအပါယူလာနိုင်ခဲ့လို့ရှိရင်တိုက်လေရင်ရေးရင်နော်တစ်ခုခုပေါ့နော်ယူလာနိုင်လို့လို့ရှိရင်ဘယ်လိုမျိုးစုချင်းငွေကိုဘယ်လိုချင်းမြင့်မယ်ဆိုတဲ့အကြောင်းအရာတွေကိုလည်းဒါကျွန်တော်တို့တွေအားလုံးကတခါနဲ့အဲ့ဒီမှာကျွန်တော်တို့တိကျပြီးပြီနော်အဲ့တော့အကြမ်းမဲ့စစ်ကောင်စီမနေ့ကတော့လည်းတို့ဒါတညလုံးတို့တွေအစည်းအဝေးလုပ်တယ်ဒီအကြမ်းမဲ့စစ်ကောင်စီရဲ့အတဝန်းထဲမှာအစည်းအဝေးလဲတို့မနေ့ကတညလုံးအရေးပေါ့အစည်းအဝေးလုပ်တယ်နောက်တို့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဌာနတွေတော်တော်များများကအရေးပေါ့အစည်းအဝေးလုပ်တယ်နောက်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဌာနတွေတော်တော်များများကဒီလမှာပေါ့နော်ယုံနေကိုတောက်လျှောက်တက်ဖို့ရေနောက်ပြမှာတို့အချင်းချင်းတောင်မှစတမ်းမိုင်ဖြစ်ဖို့အတွက်ဆိုပြီးမှလုပ်တယ်အဲ့တော့တက်တွင်းနေတဲ့မှာဖျဲသီးတွေကအများကြီးအများကြီးအဲ့ဒါအင်မတန်အားရဖို့ကောင်းတာအဲ့တစ်ချက်ပဲတက်တွင်နေမှာပါလေဖျဲသီးတွေကအများကြီးရှိဖျဲသီးတွေကအများကြီးရှိတယ်ဖျဲသီးတွေကလည်းသဘောပေါက်သွားပြီနော်အယောစာပြင်းထန်နေဆိုတဲ့အကြောင်းပေါ့နော်ပြည်သူလူထုကအန်ယူဂျီရဲ့ကြီးညာချက်ကိုဒါကြည့်လိုက်မယ်ဆိုလို့ရှင်အန်ယူဂျီကဘယ်လောက်ထိဒါဟိုနိုင်ငံပေါ်မှာတံမိုးထားတယ်လေနောက်ပြမဒီစစ်သားတွေပေါ်မှာကောနောက်ပြမလင်းရင်မောင်းတဲ့သူတွေပေါ်မှာဘယ်လောက်ထိတံမိုးထားတယ်လဲဆိုတော့အများကြီးပေါ်လွင်နေအောင်ပေါ်ပြလိုက်တယ်နော်အဲ့တော့တက်ထဲမှာရှိနေတဲ့ဖျဲသီးတွေကလည်းအများကြီး ready ကိုဖြစ်နေကြတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီကအခုအချိန်မှာတို့တွေဒီအုတ်ချိုကြီးဟာအရှင်းဆုံးပြောမယ်နော်အန်ယူဂျီကမနေ့ကတော့ကြီးညာလိုက်တာနဲ့အကြမ်းမဲ့စစ်ကောင်စီရဲ့အတွင်းထဲမှာအုတ်ချိုကြီးလုံးဝပြိုသွားတယ်အတွင်းစီးပြိုတယ်လို့ခေါ်တယ်နော်အတွင်းစီးပြိုတယ်လို့ခေါ်တယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့အထဲထဲမှာရှိနေတဲ့အတွင်းစီးတွေကပြိုသွားပြီအဲ့တော့အကြမ်းမဲ့စစ်ကောင်စီကစိတ်ရှုံးရုံနဲ့မကဘူးသူတို့အတွင်းထဲမှာရှိနေတဲ့အတွင်းစီးကလည်းပြိုကျသွားပြီပျက်စီးသွားပြီဒါကိုကျွန်တော်တို့ကသိရနော်အဲ့တော့ကျွန်တော်လူမှုကွန်ရက်ပေါ်မှာကျွန်တော်တို့ကတက်လာတက်တဲ့အကြောင်းတရားတွေကတော့အဲဒါတချို့တော့အကြောင်းတရားတွေကတော်တော်များများလေးကျွန်တော်ပြပြမယ်ဗျာကျွန်တော်အကြံပြုချင်တာတစ်ချက်ရှိတယ်တော်လိုင်းကြီးမပြီးမချင်းညီပြင်းမှာပါနေတယ်ပေါ့နော်ဒါစကတခါလေးဒီမှာတခါလေးပြောလိုက်မယ်တော်လိုင်းကြီးမပြီးမချင်းပေါ့နော်ညီပြင်းမှာထောက်ပို့လုပ်နေတဲ့သူတွေကနောက်ပြမတော်လိုင်းလုပ်နေတဲ့သူတွေကဘယ်မီဒီယာနဲ့မှအင်တာမပြူပါနဲ့အတက်နိုင်ဆုံးကတော့အင်တာမပြူနဲ့အင်တာမပြူနဲ့အင်တာပြူတဲ့တချို့တော့အရာတွေကဒလန်နေပါတယ်ဒလန်မီဒီယာတွေပါတဲ့အတွက်ကြောင့်အဲ့ဒီအင်တာပြူတဲ့အရာတွေအချက်လက်တွေကိုကြည့်ပြီးတော့မှပဲဖမ်းသွားတာပဲနော်အဲ့လိုမျိုးအဲ့တော့ကျွန်တော်တို့ကဒါတော်လိုင်းမပြီးတဲ့တွေကိုကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်အင်တာလုံးဝမပြူနဲ့နော်ဟိုပေါ်ပူလာဖြစ်ချင်လားကိုယ့်ရဲ့ Facebook မှာကိုယ့်ဟာနဲ့ကိုယ်ပေါ်ပူလာဖြစ်တာအဲ့ဒါအကောင်းဆုံးအဲ့တော့ Inter လုံးဝအ view သွားမခံဘူး Inter view ကြည့် view ပြီမလားအဲ့ဒီ Inter view ပြီဆိုလို့ရှိရင်အဲ့ဒီ Inter view တဲ့အဲ့ဒီအဆက်တရားနေပြီးတော့မှကိုယ့်ကိုလိုက်လာနိုင်တယ်လိုက်လာနိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော်လိုင်းမပြီးမချင်းကို Inter view မနဲ့အဲ့ဒါကိုကျွန်တော်တို့တော်လိုင်းဘက်မှာညီပြင်းအနေအထားမှာပေါ့နော်ပါဝင်ကြတဲ့ညီကိုတွေညီမငယ်တွေအမတွေအားလုံးအဲ့ဒါတွေကိုလိုက်လာပြီပါနော်အဲ့တော့ကိုယ့်ရဲ့ Facebook အကောင့်ကနေကိုကြိုက်တယ်လို့ပြောလို့ရတယ်။ကိုယ့်ရဲ့ Facebook အကောင့်ကနေတော့မှပြည်သူလူထုကို message ပေးလို့ရတယ်။အဲ့ဒီ interview တော့မပြည့်နဲ့။ interview ဆိုလို့ရှိရင်ပပသွားတာတောက်ချောက်ကိုကျွန်တော်တို့များနေ။အဲကြောင့် interview မပြည့်နဲ့။နော်။အဲ့တော့ဟိုညီလေးခေါ်ခေါ်ကိစ္စကိုဒီမှာတစ်ခါနဲ့ပြောလိုက်မယ်။ညီလေးခေါ်ခေါ် तू อ่ะ तू အရင် तू အနေနဲ့ so proud ဖြစ်ပါတယ်။နော်တော်တော်လေးကိုတောက်ပါတယ်ညီလေးတယောက်ဖြစ်ပါတယ်။တော်ရီတောက်ပါတယ်သူအရင် activity ဖြစ်ပါတယ်သူညီလေးခေါ်ခေါ်ရဲ့ Facebook အကောင့်ကနေပြီးတော့မှသူဒီဒါထောက်ပုတ်သူသွားယူတယ်နောက်ပြတ်မှသူဒီကားတွေပါပြီးပြတ်တယ်ပြင်တယ်ကျွန်တော်တောက်လျှောက်ကြည့်ခဲ့တာပဲညီလေးခေါ်ခေါ်နော်သူဘာမှမဖြစ်သေးအဲဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းနဲ့ညီလေးခေါ်ခေါ်ကဆိုတော့ဗက်တီးတွေပါလည်းလုတ်ပေးတာလည်းရှိတယ်နောက်ပြတ်မှသူရဲ့ဟိုဟာဆိုတော့အဲ့ဒီမှာဖြစ်နဲ့မီဒီယာတွေတချို့ကလိုက်လာတယ်မီဒီယာတချို့ကလိုက်လာပြီးတော့မှအင်တာဗျူးအင်တာဗျူးပြီးမကြအောင်ညီလေးခေါ်ခေါ်တာမျိုးပြန်ဖြစ်သွားဒါမျိုးအဲ့တော့ကျွန်တော်တို့ကညီပြင်းအနေဒါမှရှိနေတယ်ပေါ့နော်
ဒီပြင်အနေထားမှာရှိနေတဲ့ဒီလိုမျိုးဟိုကျွန်တော်တို့ဒီထပ်ဖို့တက်လုံနေတဲ့သူတော်တော်များများပါနော်အင်တာမပြူပါနဲ့နော်အင်တာမပြူပါနဲ့အဲ့ဒါအရင်ရေးကြည့်ထပ်ဖို့ဆိုပြီးတော့မှကျွန်တော်တို့ပို့သေးသေးမဟုတ်ဘူးနော်တော်လိုင်းမှာပါဝင်တဲ့မိသူမဆိုအင်မတန်အရေးကြီးပါတယ်အဲ့တော့ဒီအချိန်မှာကျွန်တော်တို့ကပြည်သူလူထုဘက်ကတော်လိုင်းအင်အားစုတွေကပေါင်းစည်းတယ်ပြည်သူလူထုဘက်ကကြတော့ဗာလဲဆိုတော်လိုင်းအင်အားကပေါင်းစည်းတယ်တရက်တရက်ကကျွန်တော်တို့ပြည်သူလူထုဘက်ကကြတော့တော်လိုင်းဘယ်ခြေလဲလှမ်းတယ်လဲဆိုတာကိုပဲဒါကျွန်တော်တို့ပြောဖို့အရေးကြီးတယ်အဲ့တော့ကျွန်တော်တို့ဆိုလို့ရှိရင်ဒါဟိုပထမတရက်ဟိုပထမတရက်တော့ဆိုလို့ရှိရင်အကြံပေးစစ်ကောင်စီတွေစစ်ရှုံးတယ်ဘယ်အချက်လက်တွေကိုကြည်ကျင်းအပြည့်စစ်ရှုံးတယ်လဲအကြံပေးစစ်ကောင်စီဘက်ကနေပြောမှာဒါဝဏ္ဏမောင်မောင်လွင်တို့ဒါတရုတ်ကွန်မြူနီဘက်ကိုသွားတယ်အကူအညီသွားတောင်းတယ်တို့အဲ့တရုတ်ကွန်မြူနီနဲ့တို့တွေဒီစာချုပ်စာတမ်းချုပ်တာတွေပါရှိတယ်ကျွန်တော်ပြောပြမယ်အကြံပေးစစ်ကောင်စီနဲ့ပတ်သက်ပြီးစာချုပ်စာတမ်းချုပ်တဲ့သူတွေအားလုံးကအကုန်တရားမဝင်တော့အကောင်လုံးအဲ့ဒါအရေးယူခံအကြမ်းမဆစ်ကောင်စီတခစ်ကောင်လှုပ်ရှားတဲ့ကောင်တွေအများကြီးရှိပါတယ်အကောင်လုံးအဲ့ဒါတွေကအားလုံးကဒါကျွန်တော်တို့အပြည့်ပြည့်ဆိုင်ရာဥပဒေနဲ့အတူအရေးတိုင်ခံပါနော်အဲ့တော့တခဏတာကျွန်တော်တို့အကြမ်းမဆစ်ကောင်စီနဲ့တာယာတဲ့လမ်းစဉ်ကိုလုပ်ငန်းရှင်တော်တော်များများလုံးဝမယွေးမိပါစေနဲ့ဒီအချိန်မှာနိုင်ငံကြီးအချင်းနဲ့ချက်တဲ့ရောက်နေတဲ့အခြေအနေတွေရှိတယ်နိုင်ငံချင်းနဲ့ချက်တဲ့ရောက်နေတဲ့အခြေအနေရှိတယ်ဒီအကြမ်းမဆစ်ကောင်စီကိုရှစ်ခိုးကိုးကွယ်ပြီးတော့မှအငြင်းခံလိုက်မှကိုစီပိုင်းကောင်းသွားမယ်ဆိုတော့သဘောတဘာဝမျိုးကိုလုံးဝတော့မတွေ့ပါနဲ့အကြမ်းမဆစ်ကောင်စီစာချုပ်ချုပ်ထားတဲ့ကိစ္စရဲ့အားလုံးအကြမ်းမဆစ်ကောင်စီလည်းသူဒီလေဥပဒေဆိုတဲ့စကားကိုသူပြောတာပဲဒါပေမဲ့သူ့ရဲ့ဥပဒေကတရားမျှတမှုမရှိတဲ့ဥပဒေလေတရားမျှတမှုမရှိတဲ့ဥပဒေအခုဆိုကျွန်တော်တို့ပြည်သူလူထုကသဘောပေါက်လာပြီနိုင်ငံတနိုင်ငံနဲ့ကျွန်တော်တို့အထွေရေးလမ်းစဉ်တွေကိုကျွန်တော်တို့သဘောပေါက်လာပြီ။နောက်တော့မှအပြည့်ပြည့်ဆိုင်ရာဥပဒေကိုကျွန်တော်တို့ပြည်သူလူထုဘက်ကသဘောပေါက်လာပြီ။သဘောပေါက်လာပြီဆိုတော့ဒီလောက်ကိုဒီလောက်ကိုကျွန်တော်တို့ကသဘောပေါက်လာပြီဖြစ်တဲ့အတွက်ကြောင့်အကြမ်းမဆစ်ကောင်စီဘက်ကနေပါမှာစာချုပ်ချုပ်နေတဲ့ကိစ္စတွေကလည်းတရားမဝင်ဘူး။ပြီးလို့ရှိရင်အကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှအခုဒီအချိန်မှာတင်တာဆိုပြီးတော့မှခေါ်တဲ့ဟာတွေရှိတယ်။အဲ့ဒီခေါ်တဲ့ဟာတွေအားလုံးကလည်းတရားမဝင်ဘူး။နောက်တော့မှအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေအားလုံးက blacklist ဖြစ်ပါတယ် blacklist ဆိုတာကတရားမဝင်ဘူးတရားမဝင်တဲ့အတွက်ကြောင့်မလို့ဒီကိစ္စတွေအားလုံးကပြန်ပြီးတော့မှပြည်သူအစိုးရကအကုန်ပြန်သိမ်းမှာမြန်မာနိုင်ငံမှာကအခုတည်ငြိမ်တဲ့အုပ်ချုပ်စနစ်မဟုတ်သေးဘူးပြည်သူအစိုးရကတည်ငြိမ်တဲ့အုပ်ချုပ်စနစ်ကိုကပ္ပအစ်စ်မီ strategy ဆွဲပြီးတော့မှအခုဦးဆောင်နေတာအဲ့တော့အုတ်ချွေပိုင်းကိုအဲ့လိုလေးနည်းနည်းလေးကျွန်တော်တို့ကအာယုံလေးကိုဖွင့်လိုက်ပါအဲ့ဒါဆိုလို့ရှိရင်အကြမ်းဆစ်ကောင်စီတွေဒီအခုမြန်မာမျိုးပေါ်မှာတို့လှုပ်ပုံ၊ကိုင်းပုံ၊ပြောပုံ၊စူပုံ၊စာချုပ်ချုပ်ပုံတွေအားလုံးဒီတရားမဝင်ဘူးတရားမဝင်ဘူးဆိုတဲ့အကြောင်းပြောချင်တယ်နော်အဲ့တော့နိုင်ငံတကာနိုင်ငံမှာကိုလှုပ်ချင်တဲ့အတိုင်းကိုလှုပ်လို့ရတဲ့နိုင်ငံမျိုးမကြဘူးနော်မြန်မာနိုင်ငံကတော့ကိုလှုပ်ချင်တဲ့အတိုင်းကိုလှုပ်တာအကြမ်းဆစ်ကောင်စီကိုလှုပ်ချင်တဲ့အတိုင်းကိုလှုပ်လို့ပြည်သူလူထုတို့အတိမမပေးဘူးပြည်သူငါတို့တိုင်ပိုက်ထားတာကရလာအဲ့လိုမျိုးရလာအဲ့လိုနိုင်ငံမတွေ့ဘူးသေးဘူးဘယ်လောက်ထိကိုအုံနောက်မရှိတဲ့ကောင်းနေအကြမ်းဆစ်ကောင်စီဘက်မှာပူပေါင်းမှုတွေမှာလုံနေလေဆိုလို့ရှိရင်အဲ့တော့ပြည်သူလူထုကိုအတိမမပြုဘူးတဲ့ဘယ်နဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကအဲ့ဒီစာချုပ်တွေအားလုံးဒီတရုတ်ကွန်မြူနီနဲ့လှုပ်လို့ရမလား No ကျွန်တော်တို့အုံနောက်တွေကိုအားလုံးကိုအနောက်ကိုပြန်ပြေးလိုက်ပါအမေစုနဲ့ပတ်သက်ပြီးတော့မှဒီတရုတ်ကွန်မြူနီနဲ့ပတ်သက်ပြီးတော့မှတွေးဆလာတဲ့ကိစ္စတွေတော်တော်များများရှိတယ်။တရုတ်ကွန်မြူနီကခေါင်းကုပ်သွားတယ်။နော်။ဒီကျွန်တော်တို့နိုင်ငံတော်အတိုင်းအမြန်ပုံကိုဒေါ်ဆန်းစုကြည်နဲ့တော့ဘလို့မှရှေ့ဆက်သွားလို့အစင်တိတ်ပြီမှာမဟုတ်ဘူး။ဘာကြောင့်လဲတလား။မြန်မာနိုင်ငံကိုတရုတ်ကွန်မြူနီကသူတို့လှုပ်ချင်တဲ့အတိုင်းလာလို့မရဘူး။လော်ဝါကြီးအုပ်လို့မရဘူး။တရုတ်ကွန်မြူနီကသူကအဖက်ဘက်ကိုသူကလမ်းဖွင့်ပြီးသူကကစားတာ။တားတဲ့ဘက်ကိုသူကကောက်ယူတဲ့စနစ်ကိုသူကလှုပ်တာ။ဒီတရုတ်ကွန်မြူနီကလေနော်အဲ့ဒါမျိုးစနစ်တွေသူတို့ကရှိအဲ့ဒါမျိုးဆိုတော့ဒါကျွန်တော်တို့တရုတ်ကွန်မြူနီနဲ့ပတ်သက်ပြီးတတိထားပါတရုတ်ကွန်မြူနီကလည်းသူကလည်းဖွင့်ကစားထားတယ်နော်အဲ့တော့အကြမ်းဆစ်ကောင်စီဘက်ကလည်းဖွင့်ကစားတယ်ဒီကျွန်တော်တို့ဒီပြည်သူအစိုးရဘက် NLD ဘက်ကလည်းဖွင့်ကစားထားတယ်နှစ်ဘက်ကသူကကစားထားတယ်သူတို့နှစ်ဒီအကြမ်းဆစ်ကောင်စီအာဏာသိမ်းခြင်းနောက်ကွယ်မှာလည်းတရုတ်ကွန်မြူနီရှိအဲ့ဒါသဘောပေါက်ပါအဲ့တော့ချင်းနဲ့ကြက်တဲမှာကျွန်တော်တို့တွေအားလုံးကတော်တော်လေးကိုကစားထားတယ်
အကြမ်းဖက်စစ်ကောင်စီကလည်းဘာဖြစ်လို့အာဏာပြန်လုပ်ချင်တာလဲဆိုလို့ရှိရင်သူတို့ရှုံသွားလို့ရှိရင်အများကြီးရော်စရာတွေရှိတယ်။အခုကအယောစားကြီးတယ်။ပြည်သူကနိုင်ပြီဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အားတွေအလုံးပြန်သိမ်းမှာ။ပြန်သိမ်းမှာ။ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပြည်ပဗန်စင်းတွေဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့မတရားသိမ်းပိုက်ထားတဲ့အရာတွေအလုံးပြည်သူကအကုန်ပြန်သိမ်းမှာ။အလောက်တီတောင်မှာပြည်သူလူထုကအယောအဆအယံကြီးရဲ့အတွက်ကြောင့်မို့လို့ဒီအကြမ်းစစ်ကောင်စီတီရှုံမအောင်တဲ့အယံကြောင့်လို့တို့တွေတီအင်မတန်အင်မတန်ကိုရုံမှာစွာနဲ့တို့တွေတီအာဏာသိမ်းပြီးကြတာဖြစ်ပါတယ်နော်အဲ့တော့မြန်မာနိုင်ငံမြေနဲ့ပတ်သက်ပြီးတော့မှဘယ်နေရာတွေကဘလူတန်မိုးရှိတယ်လဲဘယ်ဒေသတွေကဘလူတန်မိုးရှိတယ်လဲတို့သိတယ်တို့သိတယ်တရုတ်ကွန်မြူနီနဲ့ပေါင်းပြီးတော့မှမြန်မာနိုင်ငံရဲ့မြေတွေကဘယ်နေရာတွေကဘလူတန်မိုးရှိတယ်ဘာတွေတန်မိုးရှိတယ်လဲဘယ်ဥစ္စာတွေကဘလူတန်မိုးရှိတယ်လဲဆိုတာသူတို့သိတယ်အဲ့လိုသိတဲ့အတွက်ကြောင့်မလို့ဒီအကြမ်းစစ်ကောင်စီနဲ့ဒီတရုတ်ကွန်မြူနီတို့ကနောက်ွယ်ကနေပြီးတော့မှပူပေါင်းပြီးတော့မှမြန်မာနိုင်ငံကိုသိမ့်ပိုက်နေကြတာနော်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာကျွန်တော်တမိုင်းအနေနဲ့ပြန်ပြောမယ်ဆိုလို့ရှိရင်ဒါအခုတော်တော်ရိုင်းနေတော်တော်ရိုင်းနေဒီအကြမ်းစစ်ကောင်စီလုပ်ပုံကံမှုကတော်တော်ရိုင်းနေအဲ့တော့ကျွန်တော်တို့ရဲ့အလောကမြန်မာနိုင်ငံရဲ့သဘောတရားကကိုကျွန်တော်တို့ကသဘောပေါက်အောင်မယ်ကျွန်တော်မြန်မာနိုင်ငံအခုဖြစ်ပျက်နေတဲ့အရာတွေအားလုံးကိုသဘောပေါက်အောင်အဲ့တော့အကြမ်းဖက်စစ်ကောင်စီကစစ်ရှုံးနေတယ်လုံးဝမဟုတ်ချရှုံးနေတယ်အဲ့ဒီချက်ကိုကျွန်တော်တို့သိရမယ်ပြီးလို့ရှိရင်တော်လိုင်းမှာပါဝင်ကြတဲ့သူတွေအားလုံးကမလို့အပဲနဲ့လုံးဝကိုအင်တာလုံးဝမပြူးကြလားအကောင်းဆုံးပဲเนาะအင်တာမပြူးနဲ့နောက်ပြီးတော့အကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့စာချုပ်စာတမ်းนี่အားလုံးကပြည်သူဆိုရကအကုန်ပြန်သိမ်းလိုက်မယ်နော်အကုန်လုံးပြန်သိမ်းလိုက်မယ်အဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးစာချုပ်ချုပ်တဲ့သူတွေတော်တော်များများအကုန်လုံးဒေဝါလီပြန်ခံရမယ်နော်ဒေဝါလီပြန်ခံရမယ်ဒီချိန်မှာကျွန်တော်တို့တည်ငြိမ်အေးချမ်းစွာနဲ့ဒီအကြောင်းတစ်ခါလည်းပြောပြပါရင်နော်ပြီးတော့အကြမ်းမစစ်ကောင်စီရဲ့အတွင်းစည်းကပြုတ်ပြတ်သွားပြီမနေ့ကတော့ NUG ကကြေညာချက်ကိုထုတ်ပြန်လိုက်တဲ့အချိန်မှာပဲအကြမ်းမစစ်ကောင်စီတက်တွင်းနေတဲ့မှာနောက်ပြီးမှအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့မြန်မာနိုင်ငံအနှံ့မှာရှိနေတဲ့ဒီအကြမ်းစစ်ကောင်စီဖြန့်ကျက်ထားတဲ့နေရာတွေအားလုံးကအရေးပေါ်အစည်းအဝေးပွဲတို့တညလုံးလုပ်ပါတယ်။တညလုံးလည်းလုပ်တယ်၊တနေ့လုံးလည်းလုပ်ပါတယ်။နော်တညလုံးလည်းလုပ်တယ်၊တနေ့လုံးလည်းလုပ်တယ်။နောက်ပြီးမှတို့ဘေးဘက်ကအရေးပေါ်အခြေအနေတွေအကုန်လုံးပြည်ညာချက်ကိုတို့ထုတ်ပြန်ထားပါတယ်။နော်အဲ့တော့အခုကလှန်နေဆိုတဲ့အခါမှာဗန်စနစ်ကြီးတည်လေပြူလဲကျသွားနိုင်ပါတယ်။မြန်မာနိုင်ငံရဲ့ဗန်စနစ်ကလည်းပြူလဲကျသွားနိုင်တယ်။နောက်ပြူလဲကျသွားနိုင်တယ်။အဲပြူလဲကျသွားနိုင်တာဖြစ်တဲ့အတွက်ကြောင့်ဒီအကြမ်းစစ်ကောင်စီကလည်းအပွင့်လေးဆုံးပြောပြမှာဗျာ။ဒီအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ဒီငွေကြီးတွေအားလုံးကအစကတည်းက blacklist သူတို့ကိုယ်တိုင်ကြုံတွေ့နေရတာ blacklist အဲ့ဒီ blacklist ဖြစ်နေတဲ့ဒီအကြမ်းစစ်ကောင်စီကအသက်ပြန်ဝင်အောင်သူတို့ပြန်ကြိုးစားနေတာ။နော်။သူတို့မှဒီအကြမ်းစစ်ကောင်စီကအာဏာသိမ်းလိုက်တယ်မလား။ကမ္ဘာပံကအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြီးတွေအားလုံးကို blacklist လုပ်ထားပြီးသားအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးကလည်းတရားမဝင်တော့เนาะဒါကြောင့်လဲဆိုတော့မြန်မာနိုင်ငံမှာတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်မလို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြီးတွေအကုန်လုံးအားလုံးက blacklist ပဲအခုအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှရှိနေတဲ့စူးထွန်းတို့ဘာလို့ဆိုတာကဒါကသူတို့တွေကအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှ lobby လုပ်နေတယ်အမေစုရဲ့နောက်ွယ်မှာလိုက်လာတဲ့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့တရှူတွေရှိနော်တရှူတွေရှိတယ်အဲ့ဒီတရှူတွေအားလုံးကအမေစုရဲ့နောက်ကျောင်းဓာတ်နဲ့ထူတာနော်အဲ့တော့အဲ့ဒီပုံကိုယ်တွေကိုကျွန်တော်ကနာမည်နဲ့လည်းသိတယ်လူပုံကိုယ်အနေနဲ့လည်းသိတယ်နော်အရင်တော့ဆိုလို့ချင်းတို့အမေစုရဲ့နောက်ွယ်မှာလိုက်လာလို့ရှိရင်ဒေါ်လာစီတက်ရင်လည်းတက်လို့ပြောတယ်ဒေါ်လာဈေးကြိုင်နဲ့ကြာလို့ပြောတယ်အခုအကြမ်းမစစ်ကောင်စီလက်ထက်မှာဒေါ်လာဈေးကရုပ်ပြတ်ဆင်းပြတ်ကြီးကိုဖြစ်နေတယ်ရုပ်ပြတ်ဆင်းပြတ်ကြီးကိုဖြစ်နေတာအဲ့ဒါသူတို့ဘာမှမပြောကြဘူးနော်အဲ့တော့အကြမ်းမစစ်ကောင်စီစီနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေကတော့သူတို့နဲ့ပတ်သက်တဲ့သူတို့ခွင်ကိုသူတို့ဖန်တီးတာသူတို့နဲ့ပတ်သက်တဲ့ခွင်ကိုပဲဖန်တီးတာနော်ပြည်သူမြန်မာငွေတန်ဖိုးကြိုင်ကြပါစေဒေါ်လာဈေးတိုင်တက်ပါစေတည်တယ်မလားအဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဆက်ယုံနေရှိပါတယ်အဲ့ဒါတွေကသူတို့ရဲ့ import ကိစ္စတွေဈေးတက်သွားရင်ကျင်းနေတယ်ဆိုတဲ့ပုံစံမျိုးနဲ့ကစားပြီးတော့မှမြန်မာပြည်သူလူထုကိုငရေခန့်အနေနဲ့သူတို့တွေဒီအုတ်ချုပ်နေတာအဲ့ဒါကြောင့်မလို့
အဲ့တော့အချမ်းဘတ်စစ်ကောင်စီနဲ့ပတ်သက်တဲ့ပူပေါင်းနေတဲ့ UMSCCI ရပုဂ္ဂိုလ်တွေတော်တော်များများသည်ဒါငိုပြတဲ့ပုံစံမျိုးလဲသူတို့အရေးသားတွေရေးတယ်လော်ဘီတွေလည်းသူတို့လုပ်တယ်ဒါပေမဲ့ဘလူးပဲလုပ်လို့ပါဒီပုဂ္ဂိုလ်တွေသည်အမေစုကိုနောက်ကျောကိုဒါနဲ့ထိုးခဲ့တဲ့ပုဂ္ဂိုလ်တွေပဲဖြစ်ပါတယ်နိုင်ငံတကာနိုင်ငံမှာပြည်သူအဆင်ပြေဖို့အဓိကပါပြည်သူလူထုအဆင်ပြေရမယ်ပြည်သူလူထုအားလုံးအဆင်ပြေဖို့အတွက်ကိုအခြေခံကိုအဲ့ဒါလုပ်ပေးရမယ်အဲ့တော့ပြည်သူလူထုကအဆင်မပြေဘူးအခြေခံပြည်သူလူထုဘဝလုံးဝအဆင်မပြေဘူးဆိုလို့ရှိရင်မဖြစ်နိုင်ဘူးအဲ့ဒီနိုင်ငံဖုံးလို့တိုးတက်ဖို့ဆိုတာနော်အခုအကြမ်းမဲ့စစ်ကောင်စီကသူတို့အတိုင်းအဝိုင်းတစ်ခုအဆင်ပြေဖို့အတွက်ကိုသူတို့တွေကနေလို့မှအာဏာကောက်သိမ်းတာအဲ့ဒါလုံးဝမဖြစ်နိုင်လုံးဝလုပ်လို့လည်းမရဘူးနော်နိုင်ငံတစ်ခုမှာပြည်သူလူထုအတွက်ကိုကြည့်ရတယ်ပြည်သူဒီနိုင်ငံတနိုင်ငံရဲ့အခြေခံအရင်းမြစ်အုတ်မြစ်ပဲအဲ့ဒါကိုကျွန်တော်တို့ကသတိထားရမယ်နော်အဲ့တော့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကဒါပွင့်လင်းဆုံးပြောရမယ်ဆိုလို့ရှင်သူတို့ချိန်လဲနေတာပေါ့ဒါပေမဲ့သူတို့ချိန်လဲတဲ့အရာတွေအားလုံးကသူတို့နောက်ဆုံးဘာပြောမလဲဆိုလို့ရှင်သူတို့ပဲကြဆုံးမယ်ဒါအပွင့်လင်းဆုံးပြောရမယ်ဆိုရင်သူတို့ပဲကြဆုံးမယ် No နော်သူတို့ပဲကြဆုံးမယ်အခုသူတို့ကိုဘယ်နိုင်ငံကမှမအတိမတ်မယူတော့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေအားလုံးကဘယ်နိုင်ငံမှလည်းအတိမတ်မပြုတော့နောက်ပြမအခုသူတို့နဲ့ပတ်သက်တဲ့ Facebook ကိစ္စတွေအားစားဘယ်နိုင်ငံမှမှလက်မခံတော့နော်လက်မခံဘူးနော်လက်မခံဘူး No အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဒါ Facebook လမ်းကြောင်းတွေလက်မခံဘူးနော်နောက်ပြမ Import ကိစ္စတွေလည်းလက်မခံဘူးအဲ့လိုမျိုးလေအဲ့တော့ဒီကျွန်တော်ရဲ့ live အောက်မှာလာပြီးဟောင်းနေကြတဲ့အုံနောက်အင်မတန်ပေးကြတဲ့ပုဂ္ဂိုလ်အဖွဲ့ကကောင်တွေအားလုံးเนาะအဲ့ဒါတွေအားလုံးကိုသွားပြီးကျွန်တော်တို့တွေအားလုံးကတူပြီးတော့ပြန်ပြောနေစရာလည်းမလိုဘူး။ဘာကြောင့်လဲတလားသူတို့ဒီကျွန်တော်ရဲ့အောက်မှာ live အောက်မှာလာပြောနေတဲ့သူတွေအားလုံးတော်တော်များများအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့တရှူတွေတော်တော်များများအုံနောက်မရှိတဲ့ကောင်တွေကြီးပဲ။အုံနောက်မပြည့်တဲ့ကောင်တွေကြီးပဲ။ဟုတ်ပြီလား။အဲ့ဒါမျိုး။အဲ့တော့မင်းတို့ပဲတဲ့လူတက်နေတာတို့ဘာလို့ညာတို့သူတို့လာမှန်းလဲမလား။No. ဒီအကြမ်းမဆစ်ကောင်စီတွေเนี่ยပတ်သက်ပြီးတော့มาပြောရမယ်ဆိုလို့ရှင်အုံနောက်မပြေးတဲ့လူတွေပဲ comment လာရေးပြီးလေဟုတ်ပြီလားเนาะအဲ့ဒါမျိုးအဲ့တော့ဒါခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဘက်ကလူတွေเนาะခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဘက်ကလူတွေအုံနောက်မပြေးတဲ့လူတွေကိုမြန်မာပြည်ရင်းရေးတောင်မှမသိတဲ့သူတွေအကြမ်းမဆစ်ကောင်စီကတည်င်းကိုအဖြတ်အမှောက်ကိုသူတို့လောက်တာเนาะဒီအကြမ်းစစ်ကောင်စီတွေဘက်ကလုံးဝဒီနေ့ဒီချိန်ဒီတတိရှိရှိမဝင်ခံရဲတဲ့ကိစ္စတခုရှိတယ်။အဲ့ဒါဘာလဲတိလား။မမျှတွတ်တွဲခံကိုဘယ်အဖွဲ့အစည်းကတတ်တယ်ဆိုတာဒီနေ့ဒီအချိန်ဒီသူတို့ဝင်မခံရဲဘူး။နော်။မမျှတွတ်တွဲခံကိုဘယ်အဖွဲ့အစည်းကတတ်တယ်ဆိုတာကိုဒီနေ့ဒီချိန်ဒီသူတို့တွေဝင်မခံရဲတယ်။အဲ့တော့မြန်မာနိုင်ငံမှာနှွေဦးတော်လိုင်းမှာမြန်မာပြည်သူလူထုကိုစပြီးအကြမ်းဖက်ပြီးတော့မှတပ်ဖြတ်ခဲ့တာဒီအကြမ်းမဲ့စစ်ကောင်စီရဲ့အဖွဲ့အစည်းတွေကရဲဖြစ်ပါတယ်ရဲဖြစ်ပါတယ်နော်ဟုတ်ပြီလားအဲ့တော့ဒီနေ့ဒီချိန်ဒီကျွန်တော်တို့တွေအားလုံးကအချက်လက်ကြကြနဲ့ကျွန်တော်တို့ဒါပြောလို့ရပါတယ်နော်အဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကမဟုတ်မှတ်တည်နဲ့လာပြီး comment ရေးတဲ့ကောင်တွေအားလုံးကစာကျွန်တော်တို့တခါလဲတင်ပေးလိုက်မယ်မြန်မာနိုင်ငံမှာຫນွေဦးတော်လန်ရေးမှာမြန်မာပြည်သူလူထုကိုစပြီးတော့မှအကြမ်းဖက်ပြီးတော့မှအပြစ်မဲ့တဲ့မိန်းကလေးတယောက်ကိုတပ်ဖြတ်သွားတာဒီအဲ့ဒီအပြစ်မဲ့တဲ့မိန်းကလေးတယောက်ကမမြတ်တွက်ခိုင်ဖြစ်ပါလေမမြတ်တွက်ခိုင်ကိုတတ်ဖြတ်သွားတာဒီခမားတို့တရားမဝင်အကြမ်းမစစ်ကောင်စီရဲ့လက်အောက်ခံပြည်ရေးလက်အောက်ခံရဲကဖြစ်ပါလေနော်အဲ့ဒါပဲအဲ့တော့ရဲဖြစ်တယ်အဲ့တော့ခမားတို့ဘက်ကနေပြီးတော့မှစပြီးတော့မှတတ်ဖြတ်သွားတာဖြစ်တဲ့အတွက်ကြောင့်ဘယ်သူကအကြမ်းဖက်တယ်လဲဘယ်သူကပြည်သူကိုစတတ်ခဲ့တယ်လဲဆိုတော့တမိုင်းရဆုံးအမှတ်တမ်းကဒီနေ့ဒီချိန်ကြီးရှိပါတယ်အဲ့တော့ခင်ဗျားတို့တွေကတော့ဒီချိန်မှာကတော့အကြမ်းမဲ့စစ်ကောင်စီကကျွေးတဲ့အယိုးလေးတွေကန့်ပြီးတော့မှခင်ဗျားတို့တွေအားလုံးကပြည်သူလူထုကိုလာပြောမှာပေါ့လေနော်မကြခင်မှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတည်ရုပ်ပြက်စင်ပြက်ပြိုလဲသွားမဲ့အစီအစဉ်မျိုးတွေကျွန်တော်တို့ချပြအောင်ပါအဲ့ဒါဘာလဲဆိုလို့ရှင်မြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့တမိုင်းပြလိုက်ကိုအွန်လိုင်းပြလိုက်ကိုကျွန်တော်တို့လုပ်အောင်ပါဖြစ်ပါတယ်အဲ့ဒီတမိုင်းပြတဲ့ online တမိုင်းပြတဲ့ကျိုးကမ္ဘာနိုင်ငံအသီးသီးကနေပြီးတော့မှဝင်ပြီးတော့မှကြီးရှုလို့ရတဲ့အစင်တန်းမျိုးတိအောင်ကိုလုတ်သွားမှာလို့ဒေါက်တာဆဆာကလည်းပြောခဲ့ပါတယ်နော်အဲ့တော့အဲ့ဒီမှာဘယ်သူကမြန်မာနိုင်ငံမှာအကြမ်းဖက်တာလဲဘယ်နှစ်ခုနှစ်မှာအကြမ်းဖက်တာလဲအ
အကျံဖတ်စစ်ကောင်စီအကျံဖတ်တဲ့ကောင်မှာဘယ်သူတွေကဘယ်လိုမျိုးသူတွေကចောင်းသူចောင်းသားဘယ်သူတွေကနေပြီးတော့မှကြာဆုံးခဲ့ပါတယ်ဆိုတဲ့အရာတွေအားလုံးကိုအဲ့ဒီကဘာတမိုင်းမှတ်တိုင်းမှတ်တမ်းပြလိုက်ကြီးတယ်မှာပေါ့နော်အရင်ဆုံးကတော့အွန်လိုင်းမှာစဖွင့်လိုက်မယ်လို့ကျွန်တော်တို့အစတော့ကြားရတယ်ပေါ့နော်အဲ့တော့အွန်လိုင်းမှာစဖွင့်လိုက်မယ်ကဘာလုံးကနေပြီးတော့မှဝင်ကြည့်တဲ့အစီအစဉ်မျိုးတွေဖြစ်လာလိမ့်မယ်ပြီးလို့ရှိရင်ຫນွေဥတော်လိုင်းဒီတော်လိုင်းပြီးသွားပြီဆိုလို့ရှိရင်မြန်မာနိုင်ငံမှာနော်ဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့တမိုင်းပြလိုက်ပေါ့နော်အကြမ်းတ်စစ်ကောင်စီဘယ်ခုနှစ်တွေမှာပြည်သူလူထုကိုရရဆက်ဆက်တပ်ဖြတ်ခဲ့တယ်လဲဘယ်ခုနှစ်တွေမှာနောက်ပြီးတော့မှဒီကြေးရွာတွေကိုဒါရရဆက်ဆက်သူတို့တွေဒီမိတွေပတ်ပတ်ဆက်ဆက်ရှုခဲ့တယ်နော်ဘယ်ခုနှစ်တွေမှာဒီအကြမ်းတ်စစ်ကောင်စီရဲ့ဒီကချင်မာလေးတွေကိုမရင်ကျင့်ခဲ့တယ်ဘယ်ခုနှစ်တွေမှာဒီအကြမ်းတ်စစ်ကောင်စီရဲ့ဒီရခိုင်ပြည်နယ်မှာဘယ်လိုမျိုးမရင်မှုတွေကျွန်းလွန်းနေနော်အချင်းတရားခင်ချင်းဗမာမော်ဒကန်ရှမ်းအဲ့ဒီပြည်နယ်နဲ့တိုင်းဆက်လေးခုမှာဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဘယ်လိုနေရာတွေမျိုးမှာပေါ့နော်ဒီအကြမ်းတ်စစ်ကောင်စီဒီအတ္တမမှုတွေကျွလုံခဲ့တယ်ဆိုတဲ့အရာတွေအားလုံးကိုဒါကျွန်တော်တို့ကဘာတမိုင်းမှတ်တိုင်အနေနဲ့ကျွန်တော်တို့ရဲ့အားလုံးကပြသသွားမယ်အစီအစဉ်တွေရှိပါတယ်နော်အဲ့ဒီမှာအဲ့လိုမျိုးပြမှတ်တိုင်ကိုပြသသွားတဲ့အခါကျလို့ရှိရင်တော့အကြမ်းမြန်မာနိုင်ငံမှာဘယ်အဖွဲ့အစည်းကအကြမ်းဖက်လဲဘယ်အဖွဲ့အစည်းကမြန်မာနိုင်ငံမှာအကြမ်းဖက်အဖွဲ့အစစ်ဖြစ်တယ်လဲဆိုတဲ့အရာတွေအားလုံးကိုဒါတွေအားလုံးကိုဒါကျွန်တော်တို့တစ်ကဘာလုံးသိရမှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာအကြမ်းတ်စစ်ကောင်စီတွေဘက်ကနေပြီးမှကျွန်တော်တို့တော်လိုင်းတမားတွေတော်တော်များများကိုလာပြီးတော့ဆွဆွဲနေတဲ့မင်းတို့ကအကြမ်းဖက်တမားတွေပါဆိုပြီးလာပြီးဆွဆွဲနေတဲ့အရာတွေအားလုံးကအချိန်တန်လာလို့ရှိရင်ဘယ်အဖွဲ့အစည်းတွေမြန်မာနိုင်ငံမှာအကြမ်းဖက်အဖွဲ့တယ်လဲဘဲအဖွဲ့စည်းတည်မြန်မာနိုင်ငံမှာမရင်းအဖွဲ့လေဘဲအဖွဲ့စည်းတည်မြန်မာနိုင်ငံကိုဖျက်ဆီးတဲ့အဖွဲ့လေဘဲအဖွဲ့စည်းတည်မြန်မာနိုင်ငံမှာမိတ္တဆာစိတ်တတ်တဲ့ပြည်သူလူထုရဲ့ဘဝတွေကိုချိုးဖျက်နေလေဆိုတာကဘာသိရမှာဖြစ်ပါတယ်နော်အဲ့တော့အကြမ်းတ်စစ်ကောင်စီရဲ့လက်အောက်ခံမှာရှိနေတဲ့လူတွေအားလုံးအဲ့ဒီအချိန်ကြလို့ရှိရင်တော့ခင်ဗျားတို့တွေအားလုံးကျွန်တော်တို့ကိုဆွဆွဲထားတဲ့အရာတွေအားလုံးကိုကဘာသိအောင်ကျွန်တော်တို့ကြီးညာပြမယ်နော်ဟုတ်ပြီလားအခုလည်းသိနေပါပြီကျွန်တော်တို့ကဘာကြီးကခင်ဗျားတို့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးအတိအမှန်မပြူဘူးခင်ဗျားတို့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးအတွင်းစီလည်းပေါက်သွားပြီမနေ့ကအန်ယူဂျီကြေညာချက်တွေအရန်ကောင်းပါတယ်အဲ့တော့ဒီလမှာပေါ့နော်ကျွန်တော်တို့ဒီခင်ဗျားတို့ဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီဘယ်လိုပြောမလဲအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအောင်မြင်မှုရကျင်လို့ရှိရင်ကိုမတန်တာနဲ့နော်အောင်မြင်မှုရကြင်လို့ရှင်ကိုကိုမတနာနဲ့ကျွန်တော်တို့လည်းလာမတနာနဲ့နော်အောင်မြင်မှုရကြင်လို့ရှင်တနာပါတယ်ဆိုတဲ့စကားလုံးမျိုးကိုကွန်မန့်မမတ်ပါနဲ့အောင်မြင်မှုရကြင်တယ်ဆိုလို့ရှင်ကိုမတနာနဲ့ကိုတတိဝရိယနဲ့ပဲနေပါအဲ့ဒါလေးကိုပဲကျွန်တော်တို့ကအကြံပြုခြင်းတယ်တချို့ကတနာပါတယ်ဟိုဟာလေးဖြစ်ချင်ပါတယ်ဒီဟာလေးဖြစ်ချင်ပါတနာလိုက်တာဆိုတဲ့ကွန်မန့်မျိုးလေးမှန်တာရှိတယ်ဒါပေမဲ့အောင်မြင်မှုရကြင်လို့ရှင်ကိုမတနာနဲ့နော်ကိုအလိုမနိုင်နဲ့နော်ကိုကူလည်းအလိုမလိုက်နဲ့သူများလည်းအလိုမလိုက်နဲ့ဒါပေမဲ့ဒီအချိန်မှာကျွန်တော်တို့အားလုံးကအဆအဆအရင်ရသတိဝရိယနဲ့နေရမယ့်အချိန်ကာလဖြစ်တယ်နော်အဲ့ဒါမျိုးအဲ့တော့ဒီလာအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးအတွင်းစီးရလည်းပေါက်သွားပြီဒီလာအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးအတွင်းစီးရလည်းပြိုတဲ့ကာလဖြစ်တယ်မနေ့ညတော့ဆိုလို့ရှိရင်တညလုံးတညလုံးအကြမ်းတ်စစ်ကောင်စီဒီအစည်းအဝေးတွေထိုင်ကြတယ်အရေးပေါ်အစည်းအဝေးတွေလှုပ်ကြတယ်ဆိုရဲကွာသူတို့ဒီဘက်မှာအရန်ပြိုလဲနေပါပြီပြိုလဲနေပြီတတော်ကိုပြိုလဲနေတဲ့အဆင့်တစ်ခုထိကိုသူတို့ရောက်နေပြီဆိုတဲ့အကြောင်းကိုကျွန်တော်အားလုံးကိုတင်ကောင်းပါရပါတယ်နော်အဲ့တော့အကြမ်းတ်စစ်ကောင်စီတွေကဘလို့မှသူတို့စောင့်တီးရမရလဲဖြစ်နေပြီပြိုလဲပြိုပြက်ကြနေပြီနောက်အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးကုန်သွယ်ရေးဌာနအပိုင်းတွေကိုကျွန်တော်တို့တခါလေးပြောခြင်းတယ် UMSCCI ကခင်ဗျားတို့ရဲ့ဒီမြန်မာပြည်သူပြည်သားတွေကိုနားမလဲပါရိုက်မလုပ်ပါနဲ့နော်အဲ့တော့ခင်ဗျားတို့အကြမ်းတ်စစ်ဒီမြန်မာနိုင်ငံမှာရှိနေတဲ့ UMSCCI တခါလုံးပြောလိုက်ပါမယ်ခင်ဗျားတို့ဒီတရားမဝင်အကြမ်းတ်စစ်ကောင်စီဒီမတရားအာဏာသိမ်းတဲ့ဆေးရနေစားပြီးတော့မှကဘာကုံသွေးဌာနကခင်ဗျားတို့ကိုအတိအမှန်မပြုထားဘူးနော်ဘာဖြစ်လို့လဲဆိုတော့အမှုတွဲတွေရှုတ်ကုန်မှာဆိုလို့တရားဝင်ကိုအတိအမှန်မပြုသေးတာအဲ့တော့ကဘာကုံသွေးဌာနနဲ့အတိအမှန်မပြုသေးတဲ့အတွက်ကြောင့်မလို့ UMSCCI နဲ့ပတ်သက်ပြီးတော့မှပူးပေါင်းဆက်နွယ်နေတဲ့မြန်မာနိုင်ငံစံစဘာအသင်းတွေလည်းရှိမယ်နောက်မြန်မာနိုင်ငံစီစက်အသိနေလည်းရှိမယ်။နောက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီ export လမ်းကြောင်း
ไอ้สารีอายชิเมไอ้ยาดิอารมณ์กาเค้าไม่รู้ပြောနေတဲ့ยาดิอารมณ์กาเตียวမဝင်เนาะเตียวမဝင်ในกิจสารีตลอดเยอะๆอ่อนနေတယ်อาจารย์มาสิกองซินเนี่ยปะตัดပြောมาปูบองပြီးတော့มาแล้วไอ้นี่မြန်မာနိုင်ငံမှာရှိနေတဲ့ UMSCCI ငါပုံကိုတွေကအစတုန်းကအမေစုရဲ့နောက်ကိုသူတို့လိုက်ခဲ့ကြတယ်အမေစုရဲ့နောက်ကိုတကောက်ကလိုက်ခဲ့ပြီးတော့มาပြီးတော့อาจารย์มาสิกองซีရဲ့တရှူတွေဖြစ်တဲ့အတွက်ကြောင့်အချိန်တန်တော့อาจารย์มาสิกองซีเนี่ยปูบองပြီးတော့มาသူတို့တွေဒီချင်းထဲတယ်နော်အဲ့တော့ခင်ဗျာဒီခေတ်ကာလကတောက်တော့ကြည့်နေရနော်တကဘာလုံးကြီးကိုပြည်သူလူထုကကင်လှုပ်ပြီးတော့တောက်တော့ကြည့်နေတာဖြစ်တဲ့အတွက်ကြောင့်တကဘာလုံးဆိုင်ရာအစင်းနဲ့ရှင်ပြိုင်နေတဲ့အတွက်ကြောင့်မလို့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်ခံသွားပြီးတော့မှနေနေတဲ့ UMSCCI ရဲ့ဘယ်အချက်လက်တွေဒီဘလို့ဖြစ်တယ်ဆိုတာကိုချက်ချင်းထောက်ပြလို့ရတဲ့ခေတ်ဖြစ်နေတယ်နော်အဲ့တော့အကြမ်းမဲ့စစ်ကောင်စီကမတရားအာဏာသိမ်းကြတဲ့ဟာမြန်မာနိုင်ငံမှာရှိနေတဲ့ဗဟုဗန်မှာရှိနေတဲ့ငွေတွေအလုံးက blacklist တွေဒေါ်လာလည်း blacklist ပဲပြည်သူလူထုငွေတွေအလုံးကလည်း blacklist ဖြစ်နေတယ်။ဘာကြောင့်လဲဆိုတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်အရင်တော့ကမြန်မာငွေကနိုင်ငံဟာထိုင်းနိုင်ငံဘန်ကောက်မှာတော့မြန်မာငွေကလဲလို့ရတယ်။ဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီကအာဏာသိမ်းလိုက်တဲ့အချိန်ကနေစပြီးတော့မှမြန်မာငွေကထိုင်းနိုင်ငံဘန်ကောက်မြို့မှာလဲလို့မရတော့ตัวแท้เนี่ยก็มาชี้นี่แหละซูเปอร์เรสมาอะอย่างน้องอ่ะตะต้องแน่นี่อุบอุบไล่อยู่แกเล่ลุยได้เนาะไอ้เหลืออาจารย์แม่สึกกองสีที่มันเตียอานาตั้งไล่กระเดกูก็บูบามาชี้นี่แหละดอลลาร์ดิก็งวยอารมณ์ก็อะอะเตดิเนาะอะเตดิพี่ว่ามาลงอ่ะตัดลาราไม่ชื่ออ่อตรุดิอารมณ์ก็โหบลูบอกไม่ได้ตะกบาลงมาเลยถ้าเราดีซีไวเปซมูเนี่ยแหละดิอาจารย์แม่สึกกองสีเนี่ยปัดตัดไปแล้วมาจีญาจัดดิโถไล่ดิโถไล่เลยสรอกဒီဘုံမှာရှိနေတဲ့ငွေတွေအားလုံးအသေးဖြစ်သွားတယ်။အဲ့လိုအသေးဖြစ်သွားတဲ့ငွေတွေကိုအကြမ်းမဲ့စစ်ကောင်စီတွေကသူတို့ရဲ့အတွေးခေါ်အယူအဆတွေနဲ့ပေါ့နော်။သူတို့တွေကပြန်ပြီးတော့မှရှင်းတာမှုအတွက်သူတို့ကြိုးစားတယ်။ရှင်းတာမှုအတွက်သူတို့ကြိုးစားတယ်။ No လုံးဝမရှင်းလာတော့ဘာကြောင့်လဲသိလား။ပြည်သူလူထုကသဘောပေါက်နေတယ်။အဲ့တော့ပြည်ပမကနေပြီးတော့မှဝင်လာတဲ့ငွေတော်တော်များများကိုပြန်ပြီးတော့မှသူတို့တွေကဒါအဒေါ်လာပြီးကျက်လဲဆိုတဲ့စနစ်တွေနဲ့သူတို့တွေကပြန်လုံနေအမှန်တိုင်းပြောပြမယ်မြန်မာငွေတီမြန်မာငွေတီတရားဝင်အစိုးရရဲ့လက်အောက်မှာရှိလို့ရှင်တကဘာလုံးမှာတရားဝင်အသုံးပြုလို့ရတယ်အခုမြန်မာငွေတီတရားဝင်အစိုးရရဲ့လက်အောက်မှာမရှိတဲ့အတွက်ကြောင့်တကဘာလုံးနေရာတွေမှာအသုံးလို့မရအသုံးလို့မရမြန်မာငွေကြီးတောင်းမှုဘယ်လောက်ထိကျတယ်လဲအဆင့်တန်းဘယ်လောက်ထိကျတယ်လဲအဆင့်တန်းဘယ်လောက်ထိနိုင်တယ်လဲဆိုလို့ရှိရင်အဲ့ဒါပဲကြည့်တော့ထိုင်းနိုင်ငံတော်မှာမြန်မာငွေလက်မခံဘူးနော်ထိုင်းနိုင်ငံတော်မှာမြန်မာငွေလက်မခံဘူးမြန်မာငွေလက်မခံဘူးဆိုကြကအကြမ်းမဲ့စစ်ကောင်စီတရားဝင်အစိုးရမဟုတ်တရားဝင်အစိုးရမဟုတ်လို့မြန်မာငွေကိုလက်မခံတာမြန်မာငွေတန်ဖိုးတည်ဘိုးဆိုးပါးစပ်ကြလို့ကြိုက်တဲ့နေရာမှာမြန်မာငွေကိုသွားလဲနှိမ်ပြီးလဲတာနှိမ်ကိုခံရတယ်ဘာဖြစ်လို့လဲတဲ့လားအကြမ်းမဲ့စစ်ကောင်စီကိုယ်တိုင်ကအစင်တာမရှိဘဲနဲ့မြန်မာနိုင်ငံမှာတက်ပြီးတော့မှနေရာယူထားလို့နော်မြန်မာအဲ့လိုမျိုးအဲ့တော့မြန်မာငွေတန်ဖိုးတည်တရားမဝင်သေးပါဘူးဒါအမှန်တိုင်းပြောရမယ်ဆိုတရားမဝင်သေးဘူးလောကဒီတိုင်းပဲကြာနေတယ်ပဲเนาะဒီတိုင်းပဲကြာနေတယ်စုပ်ပြတ်တက်နေတယ်ဒီအကြမ်းမဲ့စစ်ကောင်စီရဲ့ဒီလော်ဘီအွန်လိုင်းအကောင့်ကြီးတော်တော်များများကတော့ဒီငွေကြီးတက်မှုသူတို့မသိဘူးစီဝိုင်းတက်မှုလည်းသူတို့မသိဘူးမြန်မာငွေတက်တက်မှုအတက်ကြရည်လည်းသူတို့မသိဘူးเนาะသူတို့အတိတာပါလေအယိုးအရင်လေးကြိုက်ပြီးတော့မှကျွန်တော်တို့ဒီ live တီအောက်မှာသူတို့လာပြီးတော့မှလော်ဖို့ပဲသူတို့ကသိတာเนาะအဲ့တော့ကိုသုံးနေတဲ့ငွေတော်မှတရားဝင်သလားမဝင်ဘူးလားဆိုတော့သူတို့နားမလဲ။နောက်ဒီမြောက်ရီတရင်ဌာနတို့မြမအတန်တို့ဒီငွေကြီးတက်မှုနဲ့ပတ်သက်ပြီးတော့မှနိုင်ငံတကာနဲ့ပတ်သက်ပြီးတော့မှသူတို့တွေဒီဒီနေ့ဒီချိန်မှာသတင်းထုတ်ပြန်ခြင်းရှိလားမထုတ်ပြန်ရဘူး။မြောက်ရီရုံမြင့်တန်ကြမြမငွေတန်ဖိုးနဲ့ဒေါ်လာဈေးတန်ဖိုးတွေရှင်ထွက်ပြီးတော့မှမြမကျပ်ငွေဒီနေ့ဘလောက်ပေါက်ပါတယ်ဒေါ်လာဈေးဘလောက်ပေါက်ပါတယ်ဆိုတော့သူတို့မကြေညာရဘူး။ဒါအားလားမြောက်ရီရုံမြင့်တန်ကြလုံးဝမကြေညာရဘူး။သူများနိုင်ငံမှာရှိနေတဲ့သတင်းမီဒီယာတွေဆိုလို့ရှိရင်တော့သတင်း channel တိုင်းတွေပေါ့နော်သူတို့ရဲ့ငွေတန်ဖိုးကဘယ်လောက်ရှိတယ် US ငွေတန်ဖိုးကဘယ်လောက်တိရှိတယ်လဲနောက်ပြီးမှဒီအပြည့်ပြည့်ဆိုင်ငွေကြီးစံနှုန်းတွေအားလုံးကတရားဝင်သူတို့တွေဒီပေါ်ပြပြီးတော့မှရှင်းလင်းချက်တွေကိုသူတို့တွေဒီလုတ်ပေးတယ်မြန်မာနိုင်ငံမှာမြောက်ရီရုံမြင့်တန်ကြတော့မြန်မာအတန်တို့မြန်မာငွေနဲ့ပတ်သက်ပြီးတော့မှနောက်နိုင်ငံတကာငွေတွေနဲ့ပတ်သက်ပြီးတော့မှ exchange rate တွေနဲ့ပတ်သက်ပြီးတော့မှတရားဝင်ပြည်သူလူထုကိုသူတို့လုံးဝမပြောလုံးဝမပြောဘာကြောင့်လဲဆိုတော့မြန်မာငွေတီတရားမဝင်တာအကြမ်းမစစ်ကောင်စီလည်းတရားမဝင်အာဏာသိမ်းထားတော့တရားမဝင်ပဲနဲ့ဒီဗဟုဗန်ကိုလည်းဝင်စည်းထားတော့
อะไรจังเปล่าวะอาสากระเด็กกูก้าเขามีรูเรดีผู้พมาชินีดูเรอารมณ์พี่ดูดูเนี่ยดูปูบ้าบุรมาซีเรียงเวมาซีเรียงเวมาลูกเบี้ยวกระเด็กจันนรุเนาะเราอยู่กับเอสซีซีเอาเนี่ยจันนรุอาสากระเด็กว่าพี่ดูดูเนี่ยดูปูบ้ามาซีเรียงเวมาซีเรียงเวมาลูกจันนรุเบี้ยวกระเด็กอะคู่รอเขามีรูอาจารย์มันสิ่งเอาสิเนี่ยปูบ้ามีสารเนี่ยข้าจารอสบูรีเนี่ยเราก็ส่งเขามีรูสบูรีเนี่ยแล้วเนี่ยอะคู่แต่ก็บาลูสิ่งนี้เนี่ยพี่ดูดูกันตอนนั้นกูเอามีมือยาละเนี่ยข้าจารอเขามีอารมณ์ดีแบบเช่นไรไปมาจากเงี้ยเสวยสุ่มดีขนาดอารมณ์เลยปีดูอารมณ์เสวยมานานมาเสวยมาเขามีอารมณ์กูแต่กับบาลงใจอ่ะสิเนี่ยเสวยมาไอ้ที่บูบามาชินีเนี่ยจะมาสิ่งของสิ่งเนี่ยปัตตาบีบูบ้าวเนี่ยเกาหลีอ่ะสักโกลุ่มเตียเสวยมาแล้วยูเอ็มซีซีมาชินีเนี่ยอินบูเอสบูจะมาสิ่งของสิ่งเนี่ยปัตตาบีบูบ้าวมีลูกชายเนี่ยเกาหลีเอาละโกลุ่มเตียเสวยมาแต่สมัยจะเอาโกลุ่มเปลี่ยนแล้วมาเปลี่ยนยูมาสุดหรอกูเขามีอารมณ์จะมาสิ่งของสิ่งนี้ก็บูบามาสิ่งมาชาเนี่ยดูดีกูเขามีอารมณ์กูเรียนพิจารณาได้กิจสารีเล่าไปเลยผู้บ้ามาดูดูโอกาสที่ส่งตัวอะไรมาละอะไรอาจารย์แม่สิ่งของสิ่งที่กูเรียนตับไรจ้ะอาจารย์แม่สิ่งของสิ่งที่กูเรียนเชื่อมไรจ้ะอะไรกิจสารีเอาละบางทีส่วนโออาจารย์แม่สิ่งของสิ่งที่แต่พี่พี่ตู้ยันเล่าเยอะเล่าเยอะดีดีที่โอมาตียาเนี่ยปกูเวลาบีบยาน่ารู้มาที่อาจารย์แม่สิ่งของเนี่ยชี้ชอบมาเงื่อนสักกูเวทัดทุ่มละแล้วตัวFVC เวลามาละทุกมาเนี่ยมีมีตัวอย่างไปดิไอ้เราอัลลูกิสารยาสับเชลามีสุริยะจารอทุกอัตถะไปมาชิเนลูริยาแต่พี่พี่แต่พี่พี่แต่พี่พี่เนี่ยอาจารย์มาสิกองสีตีอาจารย์มาสิกองสีเดี๋ยวอาจารย์มาขายสิมูริตีมาหุ่มมันมาเพียร์ลายน้องดีกิสารีก็แต่จันรุตีพี่ดูว่าพี่พี่สายอุ้ยเนี่ยตีสาวบิดออกมาเนื้อตัวไหนก็เว้นบิดออกมาอารมณ์มาตรงนั้นจารอสุรอเช่นใจกงเส้นเชียมาลีเส้นเชื่อมาสุดว่าอาจารย์มาสิ่งของสิ่งเตียนธรรมสิ่งใครเนี่ยเฉดีกาอารมณ์อ่ะพี่พี่สัญญาอุบลเนี่ยมันยืนอยู่แต่หายอันยาจีป่านี่เลยข้าจารอแต่ชูจารอเลยตัวเปล่าลายบ่เนาะไอ้รอเนี่ยเนี่ยป้าป้าเยมีลาวิสโลชินีอาจารย์มาสิ่งของสิ่งการนี่ประมาณตุลุทันเลยตัวชูริชีเลยไอ้ที่ตัวชูริเนี่ยแต่เรียนเป็นมืออาจารย์ตุลุเอเชนเชนจารีเดมาคุชเชนเลยเนี่ยแต่เขาเรียกย้อนอะไรไหมเนาะโอบูบานทูโอเคละเชิงการดีอาจารย์มาสิ่งของสิ่งนี้เลชแบบเจ๋งขณะรู้เจเน่แล้วเด็กตัวมันชาเนี่ยตัวรู้เลชอาจจะเช็ดขาเล็บเดียวเนาะนั่นคือชี้ชอบมาดี UMSCCI เทมาเลยอาจารย์มาสิ่งของสิ่งนี้ปัตตะเดปุกุริติชูริติเลยเชิงการลานายบุญชีเนาะแต่ชูที่อาจารย์มาสิ่งของสิ่งสิ่งมันชาเนี่ยตุลีบ่เนาะสิ่งมันชาเนี่ยตุลีที่อาจารย์มาสิ่งของสิ่งกันด้วยนะบุตรชีลาโรมาลาโรมาพระเจ้าเลยสุดตัวรู้เช่นยิ่งชาเนี่ยมาไฟดอกมาเพี้ยนออกมาเพราะฉะนั้นอันนี้จีก้าเลยโอ้มันเนี่ยจีน่าจะตะคู่ทบทวนอะไรได้จีน่าจะจีอ่ะอิมเมตังกูโยซาเลยจีมาเลยจีน่าจะตะคู่ทบทวนอะไรได้ข่าวจะเราตู้ประกาศอยู่เลยจะไหวไหมนี่นับรวมอันนี้จีก้ามันเนี่ยโยไรได้เทมาโทราซีก้าโทรลิเกาหนีโทราซีโทรลิมยาเนี่ยนี่ท่าตะคู่เลยปีท่าไรเลยด้วยอ่ะไอ้รู้โอ้ช่วงหลังนายเสียเจ้าเนี่ยอยู่ดาวชอบเราสู้จะโน่เอ็นยูวุฒิท่าไรด้วยล่ะถ้ามีสูบเสร็จเนาะถ้าถ้ามีสุยกองพิเดปั้มปั้นเลียป่าเลยปั้มปั้นเลียป่าไอ้รอที่หนูอุดรในปีตัวลูกชิ้นยี่ยมานายงานที่มักจะกบ่าวกุลน้ำมือบาลีไหมยี่ยมานายงานที่มักจะกบ่าวกุลน้ำมือบาลีไหมท้าวเช้าปั้มปั้นเลียป่าแล้วมีสุกุลเลยที่จะมาสิ่งเอาเสียดีมันล้มมันเนียกลูกกุลตัวเราไหมนี่ถ้ากูตัวเช้าสีลาบ้าไปนะที่อยู่เลยมาเกณฑ์มือดีกี่สายอารมณ์เตี้ยกุมอยู่เนี่ยแหละเราอะเกลือเลยไม่ยากปลุมาเลยเกลือไม่ยากเลยกิซ่าเนาะเราเยี่ยมมาในงานกูเยี่ยมมาปีดูดูดูกันไปเนี่ยอาจารย์มาสิ่งของสิ่งประกาศแต่เนี่ยมาปลุเรื่องเลยสโลชิมเยี่ยมมาอีกูเตี้ยกากูนี่ไม่พออ่ะนู้เยี่ยมมาอีกูเตี้ยกากูนี่ยากอ๋อที่เตี้ยกุมอยู่เนี่ยกูเยี่ยมมาปีดูปีดาลีอัติมันมันปิวท้าวเยี่ยมมาปีดูปีดาลีอัติมันมันปิวเป็นเนี่ยเตี้ยกากากูนี่ลุ่มยากอาจารย์มาสิ่งของสิ่งกูเลยเนี่ยมาในงานมาเตรียมเองประตูมาเลยที่มันพิจารณาเลยมั่วแล้วดีกิจสารีอารมณ์ก็อาจารย์มาสิ่งของที่ทีมเตรียมอันเดิมมามาเตรียมตัวแลนด์เนี่ยดูตัวเรื่องที่เขาได้กิจสารีพิจารณาจะเอาคืออเมริกันอารมณ์ตัวมาเลยท้าวชอบจีนยานี่วิอาจารย์มาสิ่งของสิ่งเนี่ยปัตตาบีเช่นแลนด์ที่จีจ้าตัวพิโอลาวิสูลาวิเชนลาวิไก่โนมาลีแล้วอาจารย์มาสิ่งของสิ่งอ่ะคือตัวถ้าออซีเนี่ยปัตตาเดดีโอ้เอาขอด้วยเลยอะไรก็แล้วแต่ดังคนเนี่ยหายไป
တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကတပ်တန်းကုန်တဲ့ဟာတွေကိုလူမှုကွန်ရက်ပေါ်မှာဖိုတိုလေးရိုက်ပြီးတော့မှဂျင်းလာထဲတဲ့ဟာမျိုးတွေပေါ့ပြောချင်တာအဲ့တော့အကြမ်းနဲ့ကြကျွန်တော်တို့တွေအားလုံးကလိုက်ဖို့အရေးကြီးရဲ့အကြမ်းနဲ့ကြနဲ့ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှပြီးကျွမ်းဖို့အရေးကြီးရဲ့အဲ့တော့အကြမ်းမစစ်ကောင်စီလို့ဆိုတာဘာလဲသိလားဂျင်းအဲ့တော့မြန်မာနိုင်ငံမှာဂျင်းကောင်ဆိုတဲ့စက္ကန့်ရိုက်တာသိတယ်မလားအဲ့ဒီဂျင်းကောင်ဆိုတာအဲ့ဒါမင်းအောင်လိုင်အောင်ပြောနေတယ်ဒီအကြမ်းမစစ်ကောင်စီအုပ်စုတွေကိုပြောနေတာဂျင်းကောင်ဆိုတာဗာလေဒီအကြမ်းမစစ်ကောင်စီအုပ်စုပြောနေတာအဲ့တော့ဂျင်းဘယ်လိုထည့်ရမလဲဂျင်းဘယ်လိုထည့်ရမလဲဆိုတဲ့အရာတွေကိုပဲတို့ကလှုပ်တာအဲ့တော့မြန်မာနိုင်ငံကိုအုပ်ချုပ်ခြင်းလို့ရှိရင်ပြည်သူလူထုကိုပုံမှန်လင်းလင်းပြောရတယ်ပြည်သူလူထုကိုပုံမှန်လင်းလင်းပြောရတယ်တိုင်းနဲ့ပြည်နယ်14ခုလုံးကိုပုံမှန်လင်းလင်းပြောရတယ်တိုင်းနဲ့ပြည်နယ်14ခုလုံးနဲ့ညီညွတ်မှုရှိအောင်နေတဲ့ရတယ်နော်ဒီအကြမ်းမစစ်ကောင်စီရဲ့တိုင်းနယ်ပြည်နယ်14ခုလုံးနဲ့ညီညွတ်အောင်ဘယ်တော့မှနေတာမရှိခဲ့ပါနော်တတ်လုံးလည်းမရှိခဲ့ပါသူတို့ရဲ့တတ်မိုင်းမတောင်ပြင်ကြည့်မယ်ဆိုလို့ရှိရင်အများနဲ့တိုင်းပြည်ကိုဒါသူတို့လုတ်ခဲ့တဲ့အရာတွေအားလုံးတော်တော်များများကဟိုမတရားသောနီလန်းနေနဲ့သူတို့လုတ်ခဲ့တဲ့ဟာကိစ္စတွေပဲဖြစ်နေတဲ့ခါကျတော့အဲ့တော့ပြည်သူပြည်သားတွေကလည်းသဘောပေါက်သွားပြီနော်အဲ့တော့ဒီအကြမ်းမစစ်ကောင်စီဒီပြပြချင်းပြပြချင်းနဲ့တို့အတွင်းစီရလည်းပြူသွားပြီဖြစ်တယ်ဘယ်ကြောင့်နောက်ဆိုအကြမ်းမစစ်ကောင်စီကိုတို့အတွင်းစီရလူတွေပဲပြန်ပြီးတော့မှကန့်လာနိုင်တဲ့အနေအထားမျိုးတွေကိုတွေ့နေရပါပြီနော်အဲ့ဒါဒီဒါအင်မတန်မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှဒါထူးခြားတဲ့အရာနောက်ပြီးတော့မှပူတင်ရုရှားကိစ္စကိုကျွန်တော်တို့ကဒါကြည့်မယ်ဆိုလို့ချင်းရုရှားကလည်းဒါကုလသမဂ္ဂမှာသူ့လုံးဝလုံခြုံရေးနဲ့ပတ်သက်ပြီးတော့မှလုံခြုံရေးကောင်စီမှာလုံးဝကိုဖြုတ်ချထားလိုက်ပြီဒီရုရှားကလည်းပြုတ်သွားပြီဆိုတော့ဟိုအချိန်ကြီးမဟန်တော့ဘူးရုရှားတော့မှပြုတ်ပြီဆိုတော့မကြခင်မှာမဟာလာနဲ့ပြုတ်မယ်ပြပြချင်းပြပြချင်းကဘာအဆင့်အာနာရှင်တွေအရင်ဖြုတ်လိုက်မယ်ကဘာအဆင့်အာနာရှင်တွေဖြုတ်ပြီးသွားလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့အာနာရှင်တွေလည်းအော်တိုပြုတ်ကြသွားပါလိမ့်မယ်နော်အဲ့တော့အကြမ်းမစစ်ကောင်စီရဲ့ဒီလုံးဝတရားမဝင်ဘူးပါနော်တရားမဝင်ပါအကြမ်းမစစ်ကောင်စီဒီတရားဝင်လားမဝင်လားမြန်မာငွေကြီးတန်ဖို့ပဲကြည်ပါနားလည်အောင်ပြောတာနော်နားလည်အောင်ပြောတာဒီစကလုံးကအကြမ်းစစ်ကောင်စီတွေဘက်ကလူတွေကိုကျွန်တော်တို့ပြည်သူလူထုဘက်ကလူတွေကိုနားလည်အောင်တခါလေးပြောတာအကြမ်းစစ်ကောင်စီတွေတရားဝင်သလားမဝင်လားမြန်မာငွေကြက်တက်မှုကြည့်ပါ။နောက်မြန်မာငွေတီတရားဝင်သလားမဝင်ဘူးလားဆိုတာကြည့်ပါ။အဲ့ဒါလေးကိုကျွန်တော်တို့ကြည့်ပြီးတော့မှကိုနိုင်ငံထဲမှာပဲငါတို့ဒီငွေသုံးနေရတာပဲဆိုတဲ့စိတ်ဓာတ်မျိုးမလုပ်ပါနဲ့ကိုမြန်မာငွေတီးနိုင်ငံတကာမှာဝင်ဆန့်ပြီလားအဲ့ဒါကိုနည်းနည်းကြည့်နိုင်ငံတကာမှာကျွန်တော်တို့မြန်မာပတ်ဆန့်တီးဝင်မဆန့်တွေ့ရတော့မြန်မာနိုင်ငံမှာအုပ်ချုပ်နေတဲ့ကောင်တွေတီးအဆင့်တောင်မရှိ啊အရေးချင်းမရှိ啊ကိုပြည်သူလူထုတယောက်ကကိုမြန်မာနိုင်ငံပတ်ဆန့်ကိုထိုင်းနိုင်ငံမှာလည်းအသုံးပြုလို့ရမယ်စင်ကာပူမှာလည်းအသုံးပြုရမယ်နိုင်ငံတကာမှာလည်းအသုံးပြုရမယ်ဩစတြေးလျသွားလည်းကိုရဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ပတ်ဆံကိုအသုံးပြုလို့ရမယ်။နိုင်ငံတကာကိုသွားလို့ရှိရင်ကိုယ့်မြန်မာပတ်ဆံကိုအသုံးပြုရမယ်။အဲ့လိုမျိုးအစိုးရမှသာလေအဲ့ဒါအစိုးရအစင်တော့အခုအကြမ်းဖက်စစ်ကောင်စီကသူ့ရဲ့လက်ထက်မှာမြန်မာငွေကိုထိုင်းနိုင်ငံမှာထိုင်းနိုင်ငံလိုအစင်မှာတော့မှသုံးလို့မရတော့တဲ့အစင် NLD လက်ထက်တုန်းကထိုင်းနိုင်ငံမှာမြန်မာငွေပတ်ဆံယူလာပြီး exchange rate မှာသွားလဲလို့ရတဲ့အစင်အခုအကြမ်းဖက်စစ်ကောင်စီရဲ့လက်ထက်မှာမြန်မာငွေကိုထိုင်းနိုင်ငံယူလာလို့မရတော့တဲ့အစင်အဲ့ဒီကလေးကအဲ့ဒါတွေကိုစဉ်းစားငွေတံမိုးကြီးကြည်ပါအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့လက်အောက်ခံတွေကတော့တရက်တရက်3000ရလဲပြောနေတာပဲ4000ရလဲပြောနေတာပဲ5000ရလဲပြောနေတာပဲမြန်မာငွေတံမိုးခင်ဗျားတို့ရဲ့မျက်စိရှိမှမြင်နေတော့ဒီရလေးဥပဲခင်ဗျားတို့ဒီကတံမိုးအစ်စ်လို့ထင်နေတာကို့မြန်မာငွေတီးတစ်ကမ္ဘာလုံးမှာအသုံးပြုလို့ရသလားသူများနိုင်ငံမှာရှိနေတဲ့ပတ်စံတွေကတစ်ကမ္ဘာလုံးမှာအသုံးပြုလို့ရတယ်ထိုင်းပတ်စံကြိုက်တဲ့နိုင်ငံယူသွားယူသွားသူတို့လဲလို့ရဟုတ်ပြီလားနော်လဲလို့ရတယ်ဟုတ်ပြီလားမြန်မာပတ်စံတီသူများနိုင်ငံမှာတုံးလို့ရပြီလားတုံးလို့မရသေးဘူးအဲတုံးလို့မရသေးဘူးဆိုကြတော့အကြမ်းစစ်ကောင်စီတီတရားဝင်မှုတရားဝင်မှုအဲ့ဒါကိုကြည့်ရိုးရိုးရှင်းရှင်းလေးတွေကိုကြည့်မြန်မာနိုင်ငံရိုးကြည့်မယ်ဆိုရင်ရိုးရိုးရှင်းရှင်းလေးကိုကြည့်အရင်တော့က UMFCCC အကောင့်တွေကဇောင်းတိတ်မထအောင်အခုနောက်ပိုင်းဒီအကြမ်းစစ်ကောင်စီကဖိဖိချင်းအရှင်ရလာတဲ့အခါမှာဒီဒေါ်လာဈေးတွေကိုကစားလာတဲ့အချိန်ရယ်အဲ့ဒီမှာ UMSCCI ပါပေါ့နော်ဒီအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းတဲ့ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့သက်ရှူတွေစိုးထွန်းလို့မျိုးကောင်းနေရအတန်ထွက်လာကြတယ်ပြီးလို့ရှိရင်ဟိုပြည်သူလူထုကိုဂျင်းထဲတဲ့အရေးသားမျိုးတွေသူတို့ရေးတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ရေးတယ်ကျွန်တော်ပြပြမယ်
so ton di amesu ye na ma kan lan ka de pogo dia tu di tike tike solution so ton ko le a cha ma sai kaung si ya phan ya ma bo ba pye lo so ton so de pogo ko a cha ma sai kaung si ya ma phan da le a ra sin sa a ri a cha lat ko sin sa lo wa ma phan mu ma phan ne a twat ja au chano chi ye chano ta kha le pyo la me so ton di de ma no amesu be na ma tu lo tu la le no da amesu no da so ton no ta di di a phwe de a lo ke phan di kaung ni le pa ya me li amesu ye be na ma shin ni le kaung ni di kaung ni le pa ma di kaung ni ma pa au de la a cha ma sit kaung si ne ta shu ri so ton lo ba lo so da UMSCCI ma no a cha ma sit kaung si ne pat tat bi pu paw mi lo ma လှုပ်ရှားနေတဲ့ပုံကိုဟုတ်ပြီလားပုံနေရတသိပဲเนาะမှတ်တမ်းနေအကုန်လုံးရှိပါတယ်เนาะအဲ့တော့တကယ်တကယ်ဖန်ခံမယ်ဆိုလို့ချင်းဒီစိုးထုံးလည်းဖန်ခံမှာပေါ့เนาะသူတို့ဘာဖြစ်လို့မဖန်ခံလဲသူတို့ကိုလို့ယုံနေကောင်းနေပြီးလို့ရှိရင်အကြမ်းမဆစ်ကောင်းစင်းနဲ့ပူပေါင်းပြီးတော့မှတာပေါင်းညာစားတယ်အင်မတန်ကိုယုံညံ့တဲ့ဟာတယ်တော့အမေစုတက်လာတော့ကအဲ့ဒါဒီတက်လာတော့ကเนาะအမှန်တိုင်းပဲပြောမယ် NND တက်လာတဲ့ငါးနှစ်ကပြည်သူလူထုကိုပဲအခွင့်အရေးပေးတယ်ဒီလိုမျိုး crony crolet တွေကိုလုံးဝအခွင့်အရေးလုံးဝမပေးဘူးဘာဖြစ်လို့လဲသိလားပြည်သူလူထုအင်အားရှိအောင်ပဲအရင်လုပ်ပေးတာဒီ crony crolet တွေကိုအင်အားရှိအောင်မလုပ်ပေးဘူးဒီ crony crolet တွေကနေရာများရမလားဆိုပြီးတော့မှအမေစုနဲ့တွေးဆပွဲတွေသူတို့တွားလိုက်ရတာတောက်လျှောက်တောက်လျှောက်ဒါပေမဲ့အမေစုကဘာပြောလဲဆိုလို့ချင်းဒီပြည်သူလူထုကိုအင်အားတောင့်တအောင်နောက်ပြမအသေးစားအလက်စားလုပ်ငန်းတွေเนาะအဲ့ဒါတွေဟိုဒါဦးစားပေးတာအဲ့ဒါတွေပဲအရင်ဆုံးဘာလို့ဆိုမြန်မာနိုင်ငံကိုပြန်လည်ပြီးတော့မှတည်ဆောက်တဲ့အခါမှာအခြေခံတွေခံမှုအရေးကြီးတယ်လीအခြေခံအသေးစားအလက်စားလုပ်ငန်းတွေเนาะဒါတွေကိုဒါကျွန်တော်တို့ပြည်သူလူထုရဲ့လက်မှုပညာတွေဒီຢာတွေအားလုံးကိုမြေတောင်မြှင့်ဖို့အတွက်ကဒါအဓိကကြားတဲ့ကိစ္စကြီးဆိုတော့အဲ့ဒါတွေကိုပဲကျွန်တော်တို့ကအဲဒီအမေစုအုပ်ချုပ်တဲ့တောင်လျှောက်မှာအဲ့ဒါတွေကိုလမ်းဖွင့်ပေးခဲ့တယ်။နောက်တချို့သောလုပ်ငန်းတွေဆိုလို့ချင်းဒါကျွန်တော်တို့ဒါအချက်အလက်အတီးကြပေါ့နော်တင်ပြနိုင်လို့ရှိရင်ဒါဘာလို့ချင်းလဲစက်ပစ္စည်းတွေအစားထောက်ပံ့တဲ့ဟာနိုင်ငံတော်ကအဲ့လိုမျိုးတွေလုပ်ပေးတယ်။အဲ့လိုမျိုးအဲ့တော့ဒီ Chronic Crow Lab ပေါက်စားတွေတည်မလား။သူတို့ဖြစ်ချင်တဲ့တွင်ပုံစံမျိုးတော့ဖြစ်မလာသေးဘူးပေါ့နော်။အဲ့တော့သူတို့တွေအားလုံးကအပွင့်လင်းဆုံးပြောမှန်းဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီနဲ့ပေါင်းစားတာပဲအခုဒီကိစ္စတွေတော်တော်များများเนาะအဲ့တော့ဒေါ်လာတွေတော်တော်များများကအကြမ်းမဆစ်ကောင်စီကဘိုးကနေထုတ်တယ်မလားအပြင်စည်းကွက်ကိုမရောက်ဘူးဒီလိုမျိုး UMSCCI ကဒီစီတဲ့ကုမ္ပဏီများအတင်းတွေကအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးပူးပေါင်းမဲ့ပုံကိုယ်တွေเนาะနောက်မြန်မာနိုင်ငံစံစဘာအတင်းချုပ်ကအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းမဲ့ပုံကိုယ်တွေအဲ့လိုမျိုးကောင်နေစီကိုပဲဒေါ်လာတွေရောင်းပေးထားတာပါခင်ဗျာเนาะဒေါ်လာတွေရောင်းပေးထားတယ်သူတို့အတွင်းစီးထဲမှာပဲဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းမဲ့ကောင်နေစီမှာပဲเนาะနောက်မြမဩဘာကပုံကူတွေမြမဩဘာကเนาะပုံကူတွေသူတို့တွေပေါ့နော်သူတို့ရဲ့အုပ်စုအဲ့တဲမှာပဲဒေါ်လာပတ်ရောင်းနေတာပါဒါပတ်ရောင်းပြီးတော့မှသူတို့ဝင်ဖန်ပြီးတယ်ပြီးလဲပြီးတော့သူတို့ရဲ့လက်ခုပ်ထဲကရေပေါ့ဗျာပြီးလို့ရှိရင်သူတို့နဲ့ပဲပြီးရမယ်ဆိုတဲ့ကိစ္စနဲ့သူတို့ဖန်တီးတာပြီးလို့ရှိရင်ချင်းထဲတယ်เนาะဟိုချင်းတယ်မယ်နိုင်ငံတကာကဒီလိုရှိပါတယ်။နောက်မြန်မာနိုင်ငံကဒီလိုရှိပါတယ်ဆိုပြီးတော့မှချင်းတယ်မယ်။ကျွန်တော်ပြပြမယ်အကြမ်းမဆစ်ကောင်စီကတရားဝင်မှုတရားမဝင်တဲ့အတွက်ကြောင့်နိုင်ငံတကာနဲ့အလုပ်လုပ်တဲ့အခါမှာလည်းဟိုတရားဝင်တဲ့လမ်းကြောင်းကပုံမလာသေးဘူး။ကမ္ဘာကုန်သွယ်ရေးဌာနကလည်းခွင့်မပြုသေးဘူး။နော်အဲ့တော့ကမ္ဘာကုန်သွယ်ရေးဌာနကလည်းလောကကိုခွင့်မပြုသေးတဲ့အတွက်ကြောင့်အစအစအရာရာကိုဒါကျွန်တော်တို့တွေအားလုံးကတိထားမှာဖြစ်ပါတယ်အဲ့တော့ကဘာကုံသွယ်ရေးဌာနကတော့မှအတိမတ်မပြုသေးဘူးဆိုပြဲกว่าခင်ဗျားတို့အဆင်ရပါအဆင်နဲ့တိမြန်မာငွေတန်ဖိုးတော့မှလောကကိုကြာနေတယ်ဘယ်နိုင်ငံမှာမှအတိမတ်မပြုဘူးဆိုပြဲกว่าခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့အဆင်တွေလုံးဝအရေးချင်းမရှိဘူးအဲ့လိုအရေးချင်းမရှိတဲ့ပုံကိုရဲ့အောက်မှာတပည့်ခံနေကြတဲ့ပုံကိုတွေနော်နောက်ပြီးတော့မှဒီအကြမ်းမစစ်ကောင်စီရဲ့စီမစီနဲ့ပတ်သက်ပြီးတော့ပူးပေါင်းနေတဲ့အဖွဲ့အစည်းတွေအားလုံးဘလို့အောင်းအောင်မျိုးနဲ့မျိုးနဲ့ညာခင်ဗျားတို့ရဲ့ဒီဒါလုံနေကြလဲဆိုတာခင်ဗျားတို့အတိဆုံးပညာတတ်မိုင်ယူရဲ့ဆန်တဲ့ပုံကိုယ်တွေပါခင်ဗျားတို့ပညာတတ်ပါလေဒါပေမဲ့မိုင်ယူရဲ့ဆန်တဲ့ပြည်သူလူထုကိုလိန်တယ်နိုင်ငံကိုလိန်တယ်ပြည်သူလူထုကိုလိန်တယ်ခင်ဗျားတို့ကိုခင်ဗျားတို့လိန်ပြီးတော့မှအုပ်ချုပ်နေတယ်ဟုတ်ပြီလား
เราไม่จามีมาครับอันนี้จีกันเลยอากงลงเปลี่ยนสามมาบ้าเนาะอาจารย์อาจารย์เปลี่ยนมาบ้าแต่กบาลงเนี่ยปฏิเตะพี่พิสัยอุบลีกูตีสาวท้าบิดว่าไปแต่กบาลงเนี่ยปฏิเตะประมาณไหนไงสตรีจีก้าอันนี้จีมาชีบิดว่าไปแต่กบาลงเนี่ยปฏิเตะกงตัวเอกฐานะอันนี้จีมาอากงสตรีจีกงชีบิดว่าไปแต่กบาลงเนี่ยปฏิเตะวงวิเลปัสซิสมุสตรีจีอันนี้จีมาอากงชีบิดว่าไปแต่กบาลงเส้นเนี่ยกระซามาดีกว่าเราเขมรู้อาจารย์มาสิกองสีปะกะตัดดิชิโลชินโนตัดลาวาลุเนาะแล้วล้อเสียเราเขมรู้อาจารย์มาสิกองสีกะเขมรู้ยังนักเวมาเตยกุมิเนชีเอสุบรมาเตยกุมิเนกุเขมรู้ดูปีพับปีรมาต้องแบบปีรมาชิวาเกวังลูนี่เลยวันน้ามามองเลยเลือดส่งเจติกุโรจันโอรุอารมณ์ตีบาลีเอาไปละอะไรมิวเราตัดดิชิโลชินที่เขาว่าล้อเสียเสียงเขมรู้อาจารย์มาสิกองสีดีตัดลาวาไว้แค่ไปก็ไปเนาะขณะรู้ดียังมาดังกูป่วยจีบวยกองชงอยู่ปลุชงเดเลยเพชรเชลดีชงเดเลยปลุนิยาริมาชงเดเลยสวัสดิ์จันทร์รู้ปีดูดูอารมณ์กะจบยาแต่ป่าเลยแกจันทร์รู้กูดูดีอ่ะไปนี่เนี่ยจันทร์รู้ดีมีมาในงานนั้นพัฒนาเทรนนิ่งจันทร์รู้ดาสติอัพสลบไปไหมช่างกงลูดูตะเบียปงมามหัศจรรย์กูตรีมูจามาว่ามีโอกาสยาเรบว่ามาต้นหลังจ้าอาณาชินสังเกตุไปเสียจากที่เรศนาพยามุตไปดีมีมาในกรรมสลับีเอามีมาเลยฉะนี้ยานในเกี่ยมาปูมาหงเดสเนตตรีมูจาวามิโอคันยาเนปวามาต้นหลังจากเต้าเนื้อตะเบวิญญาจากต้นหลังตะจังกุสินเวจาเพื่อชีนิเวจาทุกข์เป็นเรื่องรีบเลยมารู้ฤทธิ์อิมตัวบุ Revolution is not a festival คู่ดอสานารูกันสองปีมาลูดูนูซอยพัสเซสังเกตุพยาจัดไปกูไอ้หน้าหนีกูมาว่ามีอาการดีกว่ามาเชียงคนดูดูเยอะแต่ไปติงเงด้าอันแล้วกูกันเสียบีออกมาชีเดสสันนับยากจะเอาเลยเชียงคนมาพัสเซตกูดูมันมิวสูเลปานานี่จู่จู่ตอนนี้กูเห็นจู่รู้มาพัสเซเสออันนั้นสิไปมาสันนับยามูดไปดีเปลี่ยนบีออกมาหนูท่าเช่นนั้นละมาบีมองย้อนมาเลยจะมาเสกองสิตรงเลยย่าตัวไปกูตอนนี้ย่าไปเช่นดีกูสลับพิโลปานเลยปีจีดูคนมาเสียเราคนอุตส่าห์ไปมาพัฒน์สิ่งของสิ่งตัวไหนปีจีดูคนยาตัวไปพิโลจีสิ่งอเมริกาลูเชื่อมาไปมาพัฒน์สิ่งของสิ่งตัวไหนจิ้วยาตรงยาตัวไปเสียจังจีเดสนับจังมุดไปดีอเมริกาเลยคุณยามันเลยมาชินเลยตั้งหัตถ์มาการเสียเราคนอื่นอะไรอุตส่าห์ไปมาจะมาเสียนาชินตัวไหนตัวไปดีย่าตัวไปดีพิโลไปเลยเชื่อมาไปมาเลยจะมาเสียนาชินตัวไหนช่วยยีจีตัวไปเสียจังจีเดสนับจังมุดไปดีอเมริกาลูมาอย่ามาเลยจะมาเสียของสิ่งตัวไหนยีเสียจังพี่ลูกเรามาที่จะมาสกังสิสิตาพี่ลูกเด็ดแต่จำไว้พี่ดูมีมาป่าวันจำไว้ด้วยชีเดสันนับยาจาวาลีเสียนาเชนชิโมยเลียนเสนงหายมีเอาคลีมิวปีมาตัวไปสิจังชีเดสันนับยาวิตไปดีแสดงสุดลูกเอามีดลูกแต่เจดีดามาจะมาสกังสิกาพี่ลูกเด็ดแต่จำไว้พี่ดูมีมาป่าวันจำไว้ชีเดสันนับยาวิตไปดีเอามีมาเลยพี่เอาแต่จำดูยินสันตรงนั้นแต่จำพี่ดูแต่เจเซมิวเนเป็นมาตัวเบสิจังจีเดสันนับยามุตไปดีเอาเงินมาเลยไอ้ยารอเนี่ยชาวมาตายบริจิปาร์เลยไอ้จำมาสิกาวสีประกาศนิรมาสเลยอุทมเนติสูเนสุเรตเรนิโกตีเซสปิอาลูปิปามะสกายเนี่ยยารอมิวเนมายารอมิวเนดีชาวมิวเนมาตายบริจิปาร์เลยไอ้ที่ตายบริมาจำมาสิกาวสีประกาศเลยอุทมเนติสูเนสุเรจาวทีท่าก้าวไปตัวบริการนิรมาเรนทูปิอันทาวาเลยเอบีลาชีเอเนเอออาชิเซ่คันปาเลยจำเป็นสิ่งของสิ่งที่เอาไว้จำเป็นสิ่งของสิ่งที่อาศัยอยู่ชีโนยารมิวเนี่ยชาวข้าวยากุนเน้นเลน่าอีต้องจะมีเนี่ยใช่ไหมเลน่าจีมันเนี่ยพี่ก็มียากุนเวนซีบาร์เลยปีดูดูเตยส่งบิลมาปีดูเนี่ยไอต้องจะจอมมิชูพิสิกันเลยสุดเลยจ้าเอรีน่ามาซีแอนด์ชูโบเนี่ยเอาดีพีดีเอฟชูโบเพื่อเท่าแม่เพื่อพิมพ์ชูเพื่อที่เป็นชูโบมิวเนี่ยจะเป่าสุดเนี่ยยารมิวเนี่ยสิปากกาปะเพื่อนเนี่ยปูบ้าไม่รู้มาที่อาจารย์มันสิกองสีที่เอาเหมือนสิกองสีสิตะกูชัวตายาบางใจยอมเนี่ยกูที่ไหลแรงไม่รู้มาได้ทุกข์แค่ไหนบาร์เลยไอ้ที่มาอาจารย์มันสิกองสีปากกาคนเอาตีส่งมีสังเอาแทนยาสิเกบาร์เลยสี่อันนี้ชิวมีผู้มีจังเพื่อนเนี่ยจ้าเปียงเพื่อนกันเนี่ยที่เอาเหมือนตีทุกข์แทนเราคู่ที่เอาบาร์เลยครับเนี่ยแล้วดูสกายในชาวมิวเนี่ยมาอีปีละไงยันนี่ยาเซนัยใช่ไหมปกติบ้านมันเล็บกูทุกข์กันอะไรเตียมวยจะมาสกังสิตพ่อวันกันอุปการชาวปีดูกากวยตพ่อกามาสวยแต่แกแข็งมาดิอันซาตงกาปีตพ่อตชันที่กาเปียสิตัวเรามาเตยส่งเนี่ยตุยตัวการมาติชียาเตบุลานดูเบอีปีละคนยันนี่นัดตงกานายคุยเฉยมามาเลยพ่อมาโมยาบกุจะมาสกังสิตพ่อวันยา
lain panah le expect kena si, kah ati lazy, caw miao. Tidak kau kau itu pergi ke main sweet takai kebari, kah tungsi ti, dah ti doa biro mana, tesong tu miao bari sura caw caw PDF kane, terent top jenah bari. Ibila kau ni ane, kau nai kau mana di main seni pilu ni le cendera, macam masa kau itu pergi ke caw PDF, ne dah channel di. Jawab itu rumit juga, masih tak kaya kama. Jadi masih kau sih dapat untuk nauti sahun itu. Cau biru kau itu dapat kau ni mahu train topian awal ni. Yang kau mula kau mantap ni mahu no, dah jenar sekar tiang macam masih kau sih sekar ni. Bangga kau bongkai tak kaya pade. Biru ni jadi masih kau sih itu cah. Maba wenjai nuzulari kau dah biru ke dek luti awal ni. Tersebut macam masih kau sih dapat main kau tak kaya kaya pisan yang pada bilun doa le sepuh ni she tui otong ni nak uti somi tu ulah piat lu tersebut macam masih kau sih dek tak kaya kaya bi bumbu bau sena uti ti som ni lu dah jenar tiar kan? Pakau kau ni piat piat kau macam masih kau sih dek aku yang seni bilam misu lari kau pilu kau ni lu le dah jenar tiar vale maguiran pakau kau ni ni piat piat kau macam masih kau sih sedek kau seni ibila Siapa ni mula tahu naik juga. Saat ini ramai cuyar yang guna jimat ni pihak terlu. Wajah seni ini misu ni esok jangan tidakkan biru mian kan ibu ramai. Tering bebu tawar ni kena. Acam masih kau si sejauh mana yang agak daya niwa kan si biru ramai. Kemo tahu yang mana cokong la ni. Cina sejauh si biru ramai. Biru mian ni belu yang guna biru daya ni yang lu tiap hari. Biru mian tiga tahun yang si mu cina guna tiap biru naik tiap naik bulu. Tidakkan ni kau biru biru kena. Ayah ramah sokan juga, cuma sekarang si sedekah, lana cuman yang pihak pelama, kau sudah terima dari suami. Show langgu, cuma sekarang si sedekah misu pelbagai dulu. Pihdu main ni, cakap saya nak kena langgu le, cuma sekarang si sedekah misu pesi dulu dia balik ni. Tang Korea ni kan, usaha ni mah, tapi mah demokrasi ia tak boleh lana mana. Jangan lu boleh sih naya, kangkana kau sini, seni boleh di tahu pelu dulu dah jangan lu dia balik. Makuiye pemimpin ayeh, nampak macam cang kongsi juga, cuma sekarang sih kita kongsi bi, pemimpin yang cewa ni kau jaya jangan pihak bi biru bani yang sisi, misu, jaga kanan itu dia macam ni. Lagi kau tunggah cawasan ini dari mata pelan ni, tetap ugu, kian dia tanya tersegah pasi biru macam kian piye tanah kau lembang tanah bi, lantai biru ni tanah ni, acara sedar tunggu ni, cawasan ni sih pihak dia luka jangan itu dia macam ni. Pakai di dalam makan ro. Dah jenar di KIPDF NUG takkan jago selebih sana biawale. Lita mah duit aja suhing pun esni go. Kena sedari ga tanah pih pih kabel mah. Jitan ne muka lita tanah muka tau mah BPDF kapih kade sebawa. Ni nai lain lain kainnya sebab terini go jenar cari awal. Di terini ne betah biawale. Ati SP alu bi mah macamnya. Mana lirai mesti lah mula mah lita mah dua tajah suhing pune seni ku kena sedari ka, karena ni pihak pare dua tajah suhing pune ya paham le, tengah ni tidur seni pihdu doji ji kaya ugam le, jitu mana tengah ya tua lelu, tak terlihat jemini dia dia awak kena, ni tahun ni seni tu kuni di zaman atau zaman ni nyamai lija, ada ten lida sekarang tanah jauh, ucu muda nama dunia tajah suhing pua. Midasu ni tu tekong cewa eh mati ama happy dunia tu yang biasa ni sih. Kena sedam jaga muzu oleh sesuatu macam cewa kau tanam yang biasa cakap. Biasa muzam duriya tajah soin tu lepau macam cima cima kan biro ama seni cici kaya. Ugang ulah cisha macam cang tiaw le. Asuwa biasa muzu cita ma tanam muzam leda sekian tanam mu bojo su angkun layak tau ma biro ama. Lagau nu apa ma biasa cima hubai ne PDF mereka. Jika jenis itu semua dunia terjadi soin juga lain-lain tersuai, ni nanti tuan jauh dia balik. Jika mungkin pada bilam mata tuan sumber sesi yang kau yang kau, nanti tahun nanti nak kau ni, senarai lama puas bilam malam, jika kau yang tu dunia terjadi soin juga, semua tanah ini jenis tuan malam, jika jenis itu sebut sama bilam, jika kau tu mian kau jenis itu tersung dia, ia usah macam si jauh dia lelu dia balik ni. Jangan masih kau ni sedekah sanjeng ni, jauh bantu tu bersih jauh ciri sana biar mudah baik dia awam mana. Bila buma di yes kau di tak kau itu pergi ke, zaman ni nyaga ni buma banyak tak kau dulu. Jangan masih kau si kau Thailand ni, dah bila buma bawa kau, seni dia tu mah betul je, bongce tak kau dulu sebab jauh ni boleh dia awal ni.
စကိုင်းတိုင်းပင်လယ်ဘူးမြို့ပေါ်မှာရှိနေတဲ့ရဲစခန်းကိုဒေသကာကွယ်တပ်ဖွဲ့တွေကရမန်နေ့ဧပြီလ9ရက်နေ့ည7နာရီမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့မှရင်းနှီးနေတဲ့ပိုင်းမှာအကြမ်းဖက်စစ်ကောင်စီတွေပကန့်နေပြီးတော့မှတိုက်လေရင်လည်းပေါ့နော်ဒါပင်လယ်ဘူးမြို့ပေါ်မှာ3ချိန်တိုက်တဲ့ဘုံချိန်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ခင်ဗျာဧပြီလ10ရက်နေ့နေ့နဲ့မှာတိုက်လေရင်များမြက်ဘုံ3ချိန်ဘုံချိန်တိုက်ခိုက်မှုကြောင့်နေအိမ်3လုံးထပ်မင်းနဲ့မိလောက်ပျက်စီးပြီးတော့ပြည်သူအချို့ထိခိုက်မှုရှိရဲဆိုတဲ့ကြောင့်ဒေသတရင်အရင်းမြစ်တွေရသိရပါတယ်ခင်ဗျာပင်လယ်ဘူးမြို့ရဲစခန်းကို PDF တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်အသေးစိတ်နဲ့စစ်သားထိခိုက်ဒေဆုံးမှုစဉ်ကိုကနဦးမသိရှိရသေးဘူးလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာငါမြင့်ဆောင်မုံရမြို့ရဲ့ရဲတောက်သွေးတက်လူငယ်များအပြောတကြံတို့ညင်းဆန်တော်နဲ့တကြံပြည်သူအတန်ချွေးချော်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်အချက်မဲ့စစ်ကောင်စီစစ်တပ်ကိုစန့်ကျင်တဲ့ရွာပေါင်းစုံတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ညမအကြက်အတဲမတူးတာမဆုပ်တာလူသားချင်းစာနာမှုတို့မို့အခွင့်အလမ်းအစ်စ်နဲ့ပတ်သက်ပြီးတော့မှသိရတာကတော့မကြမီချင်းမမဲ့အာဆီယံနိုင်ငံချင်းဝန်ကြီးဌာနများတည်တန့်အစည်းအဝေးဟာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာလက်ရှိမတူးတာမဆုပ်တာဖြစ်နေတဲ့လူသားချင်းစာနာမှုအခြေအနေများကိုကြော်လန့်နိုင်ချင်းကမှုအစ်စ်များကိုစဉ်းစားခွင့်ရရှိလာစေမည်ဆိုတဲ့ဒါအဲ့လိုမျိုးပေါ့နော်မျှော်မှန်းချက်တွေရှိတယ်လို့တော့သိရပါတယ်ဒါပေမဲ့ဘလို့ဝဲဖြစ်ဖြစ်ပါမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့မှအာဆီယံကိုလောကပြည်သူလူထုကပေါ်မကြတော့ဘူးဆိုတော့ကိုဒါကျွန်တော်ပြောလို့ရပါတယ်။နွေဦးတော်လိုင်းအတွက်အစိတ်တစ်ခွက်သုံးမဟုတ်အပေါင်းကပါအသားကြချင်းသူများပေါ့နော်ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်နွေဦးတော်လိုင်းမှာကျွန်တော်စဉ်းစားပါဒါမြန်မာနိုင်ငံဒီအမောက်လောကတွေကိုရောက်သွားတာနော်စစ်မှန်တယ်ကျွန်တော်တို့ဒီမိုကရေစီလမ်းစဉ်တွေကိုကျွန်တော်တို့ရောက်သွားတာမဟုတ်အဲ့ဒါကြောင့်မလို့ဒီအချိန်မှာကျွန်တော်တို့ကတော်လန်မဲ့ချီမှာတော်လန်တင့်ပါလေဆိုတဲ့အကြောင်းကျွန်တော်တို့ဒါတခါလဲမှုစုံလိုက်ပါလေလွိုက်ကောငွေတောင်တိတ်ရွာတိုက်ပွဲမှာစနိုက်ပါနဲ့ပြစ်ခတ်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးသလိုစကိုင်းမြို့နယ်စားတော်မြို့နယ်မှာတိုက်ပွဲဖြစ်ပြီးစစ်သားနဲ့အကြမ်းမစစ်ကောင်စီစစ်သားနဲ့ပြူစော်လီ22ဦးထိသေဆုံးပါလေဒီသတင်းတွေကိုလည်းအသေးစိတ်စပြောက်လုပ်ပေးပါမယ်ကရင်ပြည်နယ်လွိုက်ကောမြို့နယ်မှာငွေတောင်တိတ်ရွာတိုက်ပွဲမှာစနိုက်ပါနဲ့ပေါ့နော်ပြစ်ခတ်မှုကြောင့်အကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးပါလေလေပိုင်းတိုင်းအထူးစစ်စင်ရေးအဖွဲ့ကလည်းတရင်ထုတ်ပြန်ထားပါတယ်။ AP လ10ရက်နေ့ငွေတောင်ရာတိုက်ပွဲမှာအထူးစစ်စင်ရေးစနိုက်ပါအဖွဲ့ကကျမစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုပြစ်ခတ်နိုင်ခဲ့ပါတယ်။ AP လ6ရက်နေ့တော့ကျမစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုပြစ်ခတ်နိုင်ခဲ့ကြောင်း AP လ9ရက်နေ့မှာမို့အကျမစစ်ကောင်စီတပ်ရဲ့စနိုက်ပါတမန်တဦးကိုရှင်းလင်းနိုင်ခဲ့ကြောင်းစုစုပေါင်းအကျမစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးကြောင်းတရင်ထုတ်ပြန်ထားပါတယ်။အလားတူပဲ AP လ6ရက်နေ့ညနေ4နာရီအချိန်မှာစကိုင်းတိုင်းဒေသကြီးစကိုင်းတိုင်းမြို့နယ်စားတောင်မြို့ညောင်ကုတ်ကျွာမှာတိုက်ပွဲဖြစ်ပြီးတော့မှပြူစော်တီ12ဦးသေဆုံးကြောင်းမိုင်းဆွဲတိုက်ခတ်မှုကြောင့်စစ်သား10ဦးသေဆုံးကြောင်းအဲ့ဒီတိုက်ခတ်မှုတွေကို PDF မှာဟာမိတ်ရှစ်ဖွဲ့ပူးပေါင်းတိုက်ခိုက်ခြင်းဖြစ်တယ်လို့ဒါကျွန်တော်တို့အသေးစိတ်သိရပါတယ်။ငါမြင့်ဆောင်မုံရမြို့ရဲ့ရဲတောက်သွေးတဲ့လူငယ်များကအပြောတကြံကိုညင်းဆန်တော်လန်တကြံပြည်သူအတန်ကြွေးကြော်ကြည့်တဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။စာလင်းကြီးဒေသမှာပတ်စစ်တကြံတို့လက်မကန်စေအနာရှင်စန့်ကျင်ရေးကြီးတဲ့ဆန္ဒပြမှုတွေဒီစတိုက်ဆိုသလိုအောင်မြင်ပါတယ်ခင်ဗျာ။နမ်ခမ်းမှာဒါကျွန်တော်တို့ TNLA နဲ့စစ်ကောင်စီလက်ပါစီပစိပြည်သူစစ်အကြာတိတွေ့ပြစ်ကတ်မှုဖြစ်ပြီးတော့မှပြည်သူစစ်၃ဦးသေဆုံးပြီး၅ဦးဒဏ်ရာရတယ်လို့သိရပါတယ်ခင်ဗျာ။ PDF ထောက်ပံ့နေဆိုပြီးတော့မှဆွဆွဲချက်တင်နေပေါ့နော်။မိခင်ဖြစ်တဲ့သူကိုအကြမ်းမစစ်ကောင်စီစစ်တပ်ကတန်းတန်းနဲ့ပြစ်ခတ်ဖမ်းဆီးပြီးတော့အသက်၃နှစ်အရွယ်မောင်တန့်ဘုံဝေရန်ကိုတော့မူကြိုကြောင်းမှာအကြမ်းဖက်ဖမ်းဆီးမှုနှစ်ဦးစလုံးအသက်အန္တရာယ်ယခုအချိန်မှာစိုးရိမ်နေရတယ်လို့ဒါကျွန်တော်တို့သိရပါတယ်။ PDF တပ်ဖွဲ့ဝင်ကိုစိုးဝင်းနိုင်ခခခနဲ့မဖူးပွင့်ဖြူခနော်ဖူးအပါဝဲကိုဦးကိုတရားဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကဖမ်းဆီးပြီးတော့မှစစ်ကြောနေတယ်လို့ဒါကျွန်တော်တို့သိရပါတယ်။ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ကိုစိုးဝင်းနိုင်ခခခနဲ့မဖူးပွင့်ဖြူခနော်ဖူးအပါဝဲကိုဦးကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကဖမ်းဆီးစစ်ဆေးနေကြောင်းမြောက်ရီမြို့နယ်ရဲတရင်ရက်ွက်ထံကနေပြီးတော့မှသိရပါတယ်ခင်ဗျာတနိုင်ကလုံးအကြမ်းမစစ်ကောက်စီနဲ့ပတ်သက်ပြီးတော့မှတေဆုံးတဲ့ဆင်းတွေကတော့အယောက်90လောက်တည်းရှိတယ်လို့ဒါကျွန်တော်တို့သိရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေအားလုံးကတော့ဒီများပါပဲနောက်ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတရင်းနေအားလုံးကိုဒါကျွန်တော်တို့အမြဲတမ်းဒါကျွန်တော်တို့ချက်ကန်လိုက်ပါပြီးလို့ရှိရင်မြန်မာနိုင်ငံရဲ့အခြေအနေကဘယ်အဆင့်ထိရောက်နေတယ်လဲဘယ်လိုအခြေအနေရောက်နေတယ်လဲဘယ်လိုမျိုးရောက်နေတယ်လဲ
ကျွန်တော်တို့ပြည်သူလူထုကတော့ဘယ်လိုမျိုးနေရမလဲဘယ်လိုပုံစံမျိုးနဲ့ရှင်းတန်းရမလဲဆိုတဲ့အရာတွေအားလုံးကိုအထူးသတိဝရိယရှိစေချင်ပါတယ်အားလုံးကြမ်းမိုက်ကူးဆိုင်ပါအောက်ပွဲကကြီးကြီးမားမားနဲ့ကမ္ဘာအဆင့်မီလာမှာဖြစ်ပါတယ်နော်အဲ့တော့ကမ္ဘာကုန်သွယ်ရေးဌာနကလည်းခွင့်မပြုထားတဲ့အကြမ်းမဆစ်ကောင်စီတွေကအသက်ရှင်ဖို့လမ်းမရှိပါဘူးနော်ကမ္ဘာကြီးကလည်းအကြမ်းမဆစ်ကောင်စီကိုခွင့်မပြုထားပါဘူးနော်အဲ့တော့အကြမ်းမဆစ်ကောင်စီရဲ့နောက်ဆုံးအသက်ရှူလမ်းကြောင်းတစ်ခုတော့ရှိအဲ့ဒီနောက်ဆုံးအသက်ရှူလမ်းကြောင်းတစ်ခုကလည်းမကြခင်မှာပျက်စီးပြုတ်ပြတ်သွားပါလိမ့်မယ်အခုလည်းကျွန်တော်တို့နောက်ဆုံးသိရတဲ့တရင်အချက်လိုက်ရအကြမ်းမဆစ်ကောင်စီရဲ့တက်တွင်းစီးအတွင်းစီးပြုတ်ပြတ်စီးသွားပြီလို့ကျွန်တော်တို့ဒါသိရပါတယ်အဲ့တော့အကြမ်းမဆစ်ကောင်စီဒီနောက်ဆုံးအနှင့်ချုပ်နဲ့ပြောရမယ်ပြုတ်လဲပျက်စီးနေပြီဆိုတဲ့အကြောင်းပြောချင်ပါတယ်အားလုံးကြမ်းမိုက်ပြီးဆိုင်ပါကျန်တဲ့ဆုံးတွေ့ကြမယ်နော်ရေတော့ပုံအောင်ရမယ်ရေတော့ပုံအောင်ရမယ်